သာသနာတော်နှစ်2551ခုနှစ်ဘောဓသက္ကတိ1369ခုနှစ်သောတနင်္လာဆန်းဆယ်ရက်သက္ကတိ2009ခုစက်တင်ဘာလ21ရက်ရန်ကုန်တိုင်းသတိသံမြို့နယ်ကိုရက်ကွယ်နဝရလန်ပုညရာမမဂ္ဂဝိပဿနာကျောင်းတိုက်ကြီးအတွင်းမှာသင်ကျင်းပါစေဖြစ်သောပင်သမရှင်မြတ်မဂ္ဂဝိပဿနာရက်ရှိရက်တရာအထူးသခန်း65ရက်မြောက်လေညနေပိုင်းတရားဖြစ်ဟောကြားအပ်သောခௌတကနိကေဝိမာနဝတ္ထုပါဠိထဂရမသုံးနုတ်တန်သာစဉ်ဟောကြားအပ်သောပြောရမှာတောင်ဆက်လာပါသည်တရားတော်ဒီတရားတော်ကိုမဟောကြမနာကြမည်မှာတရားခိုင်ခြင်းဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုယမကပါရိယာတိယဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမည်။ဘုရားရဲ့ကိုတော်စိတ်စိတ်ကဒီရတန်မိတန်တကူပြာရိယာပြတဲ့ပုံစံတွေကိုမိမိတို့ရဲ့အာယုံမှာထင်ပေါ်အောင်လို့အာယုံပြုရင်းနဲ့လေးလေးစားစားနှလုံးသွင်းထားကြပါမယ်။ကန္တာပံမူလီပရိဒကရောယောမုနေတော်နိသိဏောဣသေရံဒီကံညာနာသုပကံအကုလံနကိသာလံဒုသလတ္တံတံမုနိပိသာဟိတံပါရိဟိတံကာတိဝိနိရံတိသံပရမရတိသံဣတိဓမ္မေဟုပိတံပရိဒကရောဝိနည်းအများသူတပါတို့စိပါဥစ္စာဖြစ်စေငါလျင်ဝါလီတံငါကလျာလျာအောင်ဘုရားတို့ဉာဏ်ကိစ္စတော်ငါကံကိုကြိုးပမ်းမယုံပြုလို့ပြည့်ပြည့်ဖြစ်တော်မူစေတတ်သသောယောမုန်နေတော်အာဂာရိကသတိပြမုနိမြာယုဘုရားမေသုံးလူဆွေဖြစ်တော်မူသောတင်မြတ်စွာဘုရားရှင်ကိုတော်မြတ်ကြည်သည်ကန္တပမုလီကန္တာဟုသောလူမည်ဖြင့်ကောင်းရင်လျံကြီးတဲ့ပင်ဤ၌နိသိဏောသိတ္တိအဝိညာဉ်လေးကိုဝေယသောဤပြည့်စည်မြူမြတ်ဒီယာပိုင်နေသက်ရှင်ပြုံတရင်သုံးစံဒီတော်မူလျေသစ္စေရမကြုံသဘုမဖြစ်သူကိုထူးထွေးကြုံသို့ဖြစ်ပုံကြောင့်လူကုန်နာရကောင်းဤညာလေးမြမမဟကောဘဝဲလောအောင်လက်ကုံညာဟန်ဤလက်ဖြစ်ဤ၍အန်ဤခြင်းငါထိုက်တန်စွာထသောဒီခံဤလျင်ကိုပန်းစင်းဒီကတကလာမိလျင်ကိုပန်းစင်းဒီကတကလာဤသို့လင်ကာလသက်ွဲပြစ်တုံမှလည်းပြမနာလူကုံသုံးသူတို့ဆွေယုမတတခြင်းဤတခဏဤဖြစ်သည်ဟုထင်မရအောင်တင်များလည်းနင်များစွာထသောနယနာသူပကံနတ်လူရှိရှိပူဇသူမျက်စီဝဲပီတိယုံတင်လောင်းသံပြဖြစ်နေသက်ပဲစွာထသောဒုဿာလတ္တံတံနေယနီကသဒနာမလင်ပြင်ပမာယီဝိရံဒီတို့ဟိုဤမြင့်ချက်မေတ္တာယုတိဟုသောကွန်ရက်ကိုချိုးပြဲခြင်းကဆွနိုင်စွာထသောမုန်ိဘိသတ္တဗမြစွာစပြတာမဟာပရမေဝိနောမူကြပြီးသောသုံးလို့ဆွေတို့သည်အသေတံအိနိယဌာနဝေပြံမြင်ပြုမြင်မမလဲသဖြင့်မစွန့်ပြရသောတရားတို့တရားတို့လည်းဖြစ်တော်မူကြသောအာကုလနေပိသာလံပါရိဟိတံရောချက်တွင်ယပိစုံသောတခုတရားတရားကိုဝါအာကုလနေပိသာလံပါရိဟိတံအထက်ပြသောကိုရောစိတ်မမိအလျံအောက်ပြသောကိုရောစိတ်မရေအရင်အောက်ပြသောကိုရောစိတ်မမိအလျံအထက်ပြသောကိုရောစိတ်မရေအရင်ခြေဖြစ်သောကိုယ်တော်စိတ်မမိအလျံနောက်ဖြစ်သောကိုယ်တော်စိတ်မရေအရင်နောက်ဖြစ်သောကိုယ်တော်စိတ်မမိအလျံခြေဖြစ်သောကိုယ်တော်စိတ်မရေအရင်လက်ရမျက်လုံးတော်မှာမိအလျံလက်ဝဲမျက်လုံးတော်မှာရေအရင်လက်ဝဲမျက်လုံးတော်မှာမိအလျံလက်ရမျက်လုံးတော်မှာရေအရင်လက်ရနှတွင်းတော်မှာမိအလျံလက်ဝဲနှတွင်းတော်မှာရေအရင်လက်ဝဲနှတွင်းတော်မှာမိအလျံလက်ရနှတွင်းတော်မှာရေအရင်လက်ရနှာခေါင်းတော်မှာမိအလျံလက်ဝဲနှာခေါင်းတော်မှာရေအရင်လဝဲနှာခေါင်းတော်မှာမိအလျံလက်ရနှာခေါင်းတော်မှာရေအရင်လက်ရပကောင်းတော်မှာမိအလျံလက်ဝဲပကောင်းတော်မှာရေအရင်လက်ဝဲပကောင်းတော်မှာမိအလျံလက်ရပကောင်းတော်မှာရေအရင်လက်ရလက်တော်မှာမိအလျံလက်ဝဲလက်တော်မှာရေအရင်လက်ဝဲလက်တော်မှာမိအလျံလက်ရလက်တော်မှာရေအရင်လက်ရနံပါတော်မှာမိအလျံလက်ဝဲနံပါတော်မှာရေအရင်လက်ဝဲနံပါတော်မှာမိအလျံလက်ရနံပါတော်မှာရေအရင်လက်ရခြေတော်မှာမိအလျံလက်ဝဲခြေတော်မှာရေအရင်လက်ဝဲခြေတော်မှာမိအလျံလက်ရခြေတော်မှာရေအရင်
ကျောင်းတော်ရှိကြောင်းတော်သတ္တုသတ္တုတို့ကြာကြာမမိရလျံလက်ကျောင်းတော်ရှိကြောင်းတော်သတ္တုသတ္တုတို့မမိရလျံလက်ကျောင်းတော်ရှိကြောင်းတော်သတ္တုသတ္တုတို့မမိရလျံလက်ကျောင်းတော်ရှိကြောင်းတော်သတ္တုသတ္တုတို့မမိရလျံသတ္တုသတ္တုမွေးညင်းတို့မမိရလျံကျာသတ္တုသတ္တုမွေးညင်းတို့မမိရလျံသတ္တုသတ္တုမွေးညင်းတို့မမိရလျံကျာသတ္တုသတ္တုမွေးညင်းတို့မမိရလျံကျာသတ္တုသတ္တုမွေးညင်းတို့မမိရလျံကတွင်တွင်ပြောင်းလဲသိလို
ကိုယ်တော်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 ကိုယ်တော
မူထသောအဲ့ဒီဓမ္မေဤအဲ့ဒီသင်္ညာပလကျေစုကုန်သူတို့နှင့်ခုပေဒံလောကကုန်လုံးပြေသနာမူထသောတန်မုန်ိဒံအာဂါရိကသတိပြမုန်ိမြာယုပြမေတုံလို့ဆွေးဖြစ်တော်မူသောသူမြတ်စွာဘုရားကိုအဟံသူတော်သူမြတ်လွင်နတ်တို့ရှင်နာယံမြောဘုရားတပည့်တော်သည်ဝန္ဒေဝန္ဒမိယမကပါရိယတရားရှိခွက်သာသည်အတ္တတာကုမဟာကုံကိုအာယုံမြတ်ကိုလက်ဆောင်မို့၍ရှင်ကိုယ်ပရပိုင်မြတ်စွာဘုရားမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ခေါ်သောသမုတ်ကျွန်ုပ်တို့သည်ဝန္ဒေဝန္ဒမယမကပါရိယတရားရှိခွက်သာသည်အတ္တတာကုမဟာကုံကိုအာယုံမြတ်ကိုလက်ဆောင်မို့၍ရှင်ကိုယ်ဥနေကြပါကုန်၏မြတ်စွာဘုရားဘုရားရှင်ကတော်မြတ်ကြီးကိုရှိခိုးတည်ညွတ်ပြီးတဲ့နောက်ဒီနေ့မိမိတို့သံဃာထဲမှာတပြောင်းပြောင်းတပြန်ပြန်နဲ့ယုံနည်းတဲ့ဘဝတွေကိုလည်းများစွာသင်လည်ခဲ့ပြီးပြီမြင့်မြတ်တဲ့ဘုံဌာနတွေမှာလည်းလက်လည်ပြီးတော့လည်းကျက်စားခဲ့ပြီးပြီအခုလိုအယုတ်မြတ်တွေကိုလက်လည်နေရတဲ့သဘောတဘာဝလေးကိုရှေ့ပိုင်းကအငင်းငယ်လေးပရိသတ်သမုပ္ပတ်ကိုလည်းမမေကိုယ့်ရဲ့သိထားတဲ့အတ္တိလေးတွေအပေါ်မှာလည်းအခြေခံချပြီးတော့မြင့်မြတ်တဲ့ဘုံဌာနတွေရောက်ခိုင်လေးမှာကြောက်ကြောက်ကောင်းတဲ့ပင်လေးပါးကလွတ်မြောက်ပြီးတော့ရှင်လည်းရတဲ့ဘဝသံတရာကလွတ်မြောက်အောင်ပုဂ္ဂိုလ်ကိုကယ်နိုင်ဖို့အရေးဟာ။အော်ငါတို့ရဲ့ဝိဉ္ဇဉ်ထိတွေ့နေရတဲ့အပိုင်းတွေမှာသတိမထားရင်တည်တောက်ကြကောင်းပါလား။သတိထားရင်လည်းလွတ်မြောက်နိုင်တဲ့အခွင့်အရေးတွေရနိုင်ပါလားဆိုတာလေးတွေကိုကိုယ့်ရဲ့ရှင်လည်းကျက်စားထိတွေ့နေရတဲ့အပိုင်းတွေမှာကိုရှာထားတဲ့ဥစ္စာပစ္စည်းတွေပေါ်မရှိဘူးလား။ရှိပါပါဘုရား။အဲ့ဒီဥစ္စာပစ္စည်းတွေကိုအကြောင်းပြုတ်ပြီးတော့လည်းရုပ်တဲ့နေရာကိုလည်းရောက်နိုင်ပါတယ်။မြတ်တဲ့နေရာကိုလည်းရောက်နိုင်ပါတယ်။ကိုယ့်ရဲ့ဆက်ဆံနေရတဲ့ကိုယ်မွေးထားတဲ့သားသမီးတွေကမရှိကြဘူးလား။ရှိပါဘူးဗျာ။အဲသူတို့နဲ့ပတ်သက်ပြီးတော့လည်းကိုယ့်ရဲ့တန်တန်မှာမြင့်မြတ်တဲ့နေရာကိုလည်းရောက်နိုင်သလိုရုပ်နေတဲ့ဘဝတွေကိုလည်းအော်ကြောက်ရောက်နိုင်ပါလားဆိုတာလေးတွေအနည်းငယ်လေးရှင်းပိုင်းကရှင်းကြလို့ဆိုတော့သံဃာထဲမှာသင်္ေခေရတဲ့မိမိတို့ဘဝတရှောင်းပစ္စုပန်နှစ်အွက်ထဲမှာအလုံးရောက်နေကြတော့ကိုရှာတာဖွေထားတဲ့ဥစ္စာပစ္စည်းတွေကမရှိကြဘူးလားရှိပါပါဘုရားအဲ့ဒီဥစ္စာပစ္စည်းတွေကိုအကြောင်းပြုပြီးတော့မှငါတို့ဒီအခုလိုသာသနာတွင်နဲ့စုံခိုက်မှကောင်းမှုကုသိုလ်မျိုးစည်းတွေကိုတနည်းမဟုတ်တနည်းတော့ကျေချမယ်ဆိုပြီးတော့ဒါနကုသိုလ်တွေကိုဒီဥစ္စာပစ္စည်းတွေအရင်ကြည့်ပြီးတော့မပြုကြဘူးလားဒါမြင်ဥစ္စာပစ္စည်းကိုအရင်ကြည့်ပြီးဘာလုပ်ပါလဲကုသိုလ်တရားတွေလုပ်တယ်ဥစ္စာပစ္စည်းကိုအရင်ကြည့်ပြီးကုသိုလ်တရားတွေလုပ်တဲ့အတွက်ကြောင့်မလို့အဲ့ဒီကုသိုလ်ကစင်ကဲစင်ကဲသီလကုသိုလ်တွေဘာဝနာကုသိုလ်တွေချက်တစ်ဆင့်တစ်ဆင့်မြင့်တဲ့မြင်ပြီးတော့မြန်အမြတ်ဆုံးအမြတ်ဆုံးတွေကိုပို့နိုင်တဲ့စွမ်းအားကိုယ်တန်တန်ကြိအောင်ကြိုးစားရင်ဟောဒီပစ္စုပန်ရထားတဲ့ခန္ဓာကိုယ်ကိုအကြောင်းပြုပြီးတော့သုသူငံငါအလုံးဟာရထားတဲ့စီစဉ်ဥစ္စာကိုလည်းပဲအခြေခံထားပြီးဒါနာကုသိုလ်တွေပြုမယ်သီလကုသိုလ်တွေစောင့်သိမယ်ဘာဝနာကုသိုလ်တွေကိုပွားမယ်ဆိုရင်အနာဂတ်သံတရာမှာအပယ်လေးဘုံကလွတ်မြောက်ပြီးတော့သုတိဘုံဌာနမြင့်တဲ့မြင့်ရာကနေပြီးတော့နိဗ္ဗာန်ပန်းနိုင်တော့မရောက်နိုင်ဘူးလားဥစ္စာပစ္စည်းကိုအရင်ကြည့်ပြီးတော့မှရယူလိုက်တဲ့အခိုက်အတန့်လေးရဲ့ကျေးဇူးပြုပုံလေး
ကတိဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့ဒီဥစ္စာပစ္စည်းဒီပေါ်များပေါ်များတာကိုသဘောကျပြီးဒီပေါ်မှာတာယာတက်မဲ့လိုတင်နှစ်သက်မှုတွေအကောင်းရင်အဲ့ဒီဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့ညီနိုင်ညီနိုင်ကြားနိုင်ကြားနိုင်မှာလောဘမဖြစ်ဘူးလားဖြစ်ပါရဲ့လောဘဖြစ်ပြီအဲ့ဒီဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့မိမိရဲ့တန်တန်မှာလောဘတွေဖြစ်တယ်လို့အဲ့ဒါတွေပျက်စီးဆုံးရှုံးမ
အဲ့လိုဆိုရင်ဟောဒီဥစ္စာပစ္စည်းကိုကြည့်ပြီးတော့မှဒီဥစ္စာပစ္စည်းတွေကိုမိမိကလိုချင်တတ်မဲ့တည်တက်မှုတွေရှိနေသမျှလောဘအဲ့ဒီဥစ္စာပစ္စည်းတွေကိုကိုကမခွဲရမခွာရစွန့်ပြစ်ခြင်းတဲ့သဘောတွေကိုလည်းပဲလက်လော့မခံနိုင်အဲ့လိုဖြစ်နေတာကကိုယ့်ရဲ့တန်တန်ပြန့်ကျင်စမ်းမှာတဲ့ဆိုရင်လည်းသောတာတွေကဲဒီပေါ်မှာဒေါသတရားတွေကမပါဘူးလားမပါဘူးအဲ့ဓာတွေကိုကြည့်လိုက်စမ်းမှာဘာဖြစ်လို့မြန်ဖြစ်ရလဲမေးတော့အမှန်မသိတဲ့အဝိဇ္ဇာဘာတူတယ်လဲအမှန်မသိတဲ့အဝိဇ္ဇာအမှန်မသိတဲ့အဝိဇ္ဇာကြောင့်ငါပစ္စည်းရောမလုပ်ဘူးလားမှန်ပါဘူးဘာတူလာပါလဲဒိဋ္ဌိလေသာပြန်ပြီဒါမြင့်ဒီဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့ဒီစံဖြစ်ပေါ်လာတဲ့တရားလေးကိုအခြေခံစပြီးသုံးသပ်သိမြင်တတ်တဲ့အသိဉာဏ်ကိုတန်တန်မကိန်းလိုက်တဲ့အတွက်ကြောင့်မလို့အော်ဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့လူချင်းတတ်မဲ့တဲ့လောဘတွေဒီပေါ်မှာစွန့်ခွာရမှာကိုကြောက်နေတဲ့ဒေါသတွေအဲ့ဒါတွေကအမှန်တရားကိုမသိတဲ့မောဟအဝိဇ္ဇာဒီပေါ်မှာငါပစ္စည်းဆိုပြီးတော့တွေ့တာနေတဲ့အပေါ်မှာငါဆိုတာကသွားပြီးလုပ်တဲ့အတွက်ဒိဋ္ဌိပါမဖြစ်ဘူးလားအဲ့ဒါလို့ဆိုရင်ဒီပုဂ္ဂိုလ်ရဲ့တန်တန်မှာကိလေသာတွေဝင်နှောက်သွားပြီကိလေသာတွေဝင်နှောက်တဲ့အတွက်ကြောင့်မလို့အဲ့ဒီပုဂ္ဂိုလ်ဘယ်သွားရမလဲမင်းရုပ်တဲ့နေရာသွားရတော့မယ်ဘယ်သွားရယုံဉာဏ်တဲ့နေရာကိုသိကြဖို့သွားရတော့မယ်နော်အဲ့ဒီယုံဉာဏ်တဲ့နေရာကိုဟောပို့လိုက်တဲ့တရားတွေကိုပြန်ကြည့်လိုက်တော့ဥစ္စာပစ္စည်းကိုအကြောင်းပြုလာတော့မှန်ပါတယ်ဒီဥစ္စာပစ္စည်းကတည်းရဲ့ပို့သလားမင်းရင်နော်ဟုတ်ပါဘူးဘသူတွေကပို့လိုက်တာကိလေသာတရားတွေကပို့သွားတာဘသူကပို့တာလဲအဲ့ဒီဥစ္စာပစ္စည်းတွေကိုကြည့်လိုက်ရင်ဥစ္စာပစ္စည်းဆိုတာကလည်းပဲမိမိတို့သိကြပြန်ကြည့်တဲ့အခါကျတော့ဩဒါလေးစီပင်กว่าအယုတ်တရားလို့ဖျားမဟုတ်ဘူးလားအဲ့ဒီဥစ္စာပစ္စည်းကိုအကြောင်းပြုပြီးလိုချင်တဲ့သဘောလေးကငါသူတစ်ပါးလိုချင်တာလားလောဘတရားလားအဲ့ဒါကိုမစွန့်မလွတ်ချင်တဲ့ဆိုတာကလည်းငါသူတစ်ပါးလားဒေါသတရားလားဒီထဲမှာငါလည်းမပါဘူးသူလည်းမပါဘူးပုဂ္ဂိုလ်တ attva မပါဘူးဟိတဲ့ပေါ်နေတာကရုပ်နဲ့နာမ်ပါဘာတူနဲ့ဘာတူလဲယုတ်တရားကိုလည်းမသိနန္တရားကိုလည်းမသိတာကဘာတူပါလဲအဲ့ဒီကြတော့ငါကောမလုပ်ဘူးလားပုဂ္ဂိုလ်တ attva ကောမလုပ်လိုက်ဘူးလားလုပ်လိုက်တဲ့အတွက်ကြောင့်မလို့ဟောဒီမှာနှစ်ကနေပြီးတော့သုံးကိုကုပြီးတော့ကိလေသာတွေဖြစ်ကုန်냐ဒါကြောင့်မလို့လေအနာဂတ်သံတရာမှာယုတ်နေတဲ့ဘဝတွေကိုခံရတဲ့ခံရတဲ့ဘဝမျိုးနဲ့သွားသွားကြုံနေရတာကအကြည့်တန်လိုက်တာကွာလို့ဘုရားရှင်ကိုရောမြတ်ကြီးသာမပွင့်လာခဲ့ရင်ဒီအကြောင်းသိပါမလား။အမြင်ယုံနေတဲ့ဘဝကိုဘာကြောင့်များရောက်တယ်လဲမေးရင်ဥစ္စာပစ္စည်းကိုအကြောင်းပြုပြီးတော့လည်းဖြစ်တတ်ပါတယ်။ကဲကိုသားကိုသမီးတွေကိုကိုချစ်ခင်တဲ့တဏှာမရှိဘူးလား။ရှိပါရဲ့။သူတို့နဲ့လည်းပဲခွဲခြင်းခွာခြင်းတဲ့သဘောမရှိ။ခွဲခြင်းခွာခြင်းတဲ့သဘောကိုဘယ်သူမှမဖြစ်ချင်ဘူး။မခွဲမခွာခြင်းမဲနဲ့နေရတဲ့ဘဝမျိုးကလည်းပဲသေချာပြန်ကြည့်တော့သောတာကြီးဖြစ်ရတဲ့ဆိုရင်မူကြီးဖြစ်ရတဲ့မတင်တဲ့ဒေါသကြီးဖြစ်ရတဲ့ဟောကိလေသာတွေကဝင်မြန်မှုလားပေါ်နေတာကသာသမီဆိုတာကအသိရုပ်ပဲဒီပေါ်မှာသာတတ်မဲ့နေတာကလောဘတဏ္ဍာအဲ့ဒီပေါ်မှာဆိုရင်ရောက်နေတာကသောတာတခြားလားနန္တရားတွေလားပေါ်တာကဘယ်သူနဲ့ဘယ်သူရှိတာကလည်းဘာနဲ့ပါအမှန်ကိုမသိတာကငါကောင်သူကောင်ထင်လိုက်တာကဒီလိုနဲ့တန်ត្រာထဲမှာရုပ်တဲ့ရုပ်တဲ့ရုပ်တဲ့စီကိုဆွဲခေါ်သွားတာဒီကိလေသာတရားတွေအဲ့ဒါတွေကိုသိအောင်ဆိုပြီးဘုရားရှင်ကိုရောမြတ်ကြီးကအေးခေါ်လာတဲ့ရုပ်နာတွေကိုမင်းတို့မြင်အောင်ကြည့်ရုပ်တရားပေါ်လို့ရုပ်တရားပေါ်မှာနန္တရားပေါ်လို့နန္တရားပေါ်မှာအသိဉာဏ်လေးလိုက်မယ်ဆိုရင်ဟောအဝိဇ္ဇာဆိုပြီးဝိဇ္ဇာဉာဏ်လေးမလာဘူးလားအမှန်တရားတွေမှာသိလိုက်တော့မြင်စရာသိဆိုတာကလည်းပဲအထည်ဝတ္ထုပစ္စည်းတွေဟာရုပ်တရားပါကွာငါသူတစ်ပါးပုဂ္ဂိုလ်တစ်ပါးမပါပါလားဆိုတော့ဒိဋ္ဌိတွေပြုတ်ဘူးလားလိုချင်တာကဘသူလိုချင်တာလဲလောဘတဏ္ဍာဒီပေါ်မှာကိုကမကွဲနိုင်မခွာရဖြစ်နေတာကလည်းပဲကိုယ့်ရဲ့တဏ္ဍာမှာတောကလေးဒေါသလေးမရှိဘူးလားအဲ့လိုဆိုရင်ဒီတရားတွေကရုပ်လန်းနာလားနန္တရားလို့သိလိုက်တာနဲ့ပုဂ္ဂိုလ်တ attva သိသုံးသွားတာကဒိဋ္ဌိတလုံးမဖြစ်သွားဘူးလားအဲ့ဒီပုဂ္ဂိုလ်ဒီကိလေသာတရားတွေကိုပယ်တတ်ပြီးတော့မှအသိဉာဏ်ကိန်းလိုက်မယ်ဆိုရင်တော့အဖို့တန်သွားတာကအပင်လေးပါးကလုတ်ဖို့ပြေးထားနေတယ်
အဲ့ဒီသဘောလေးတွေကိုယနေ့ရောက်အောင်ဆိုပြီးတော့ဩရုပ်ရည်စီကိုပို့တာဒီကိလေသာတရားတွေပါလားကိုယ့်ရဲ့ပတ်ဝန်းကျင်မှာဥက္ကံပစ္စည်းတွေအကြောင်းပြုပြီးတော့လည်းဖြစ်တတ်ပါသည်သာသမီတွေကိုလည်းအကြောင်းပြုပြီးတော့ဖြစ်တတ်ပါသည်မိတ်ဆွေပေါင်းစုကိုကြည့်ပြီးတော့လည်းဖြစ်တတ်တဲ့အတွက်ကြောင့်မလို့ဒီဝန်းကျင်မှာနေနေရတဲ့မိမိတို့အားလုံးသတိထားကြပါဆိုတဲ့တစ်ချက်လေးကိုခင်ဗျားကကွက်ကွက်ကငယ်မြင်အောင်လို့ပရိသတ်သမုပ္ပါဒ်နဲ့စံထိုးပြီးတော့ပြန်သွားတာကိုယနေ့သတင်းပြန်ဟောတော့ကိုယ်လေးပဲသဘောပေါက်မယ်ဆိုရင်တော့လွတ်လန်းကြလာမရဘူးလားအဲ့လိုဆိုရင်တောက်တရားအကောင်းဆုံးကတော့အပင်လေးပါးကလွတ်ဖို့ပေါ့နော်အပင်လေးပါးကလွတ်ဖို့ကိုယ့်ကိုကယ်နိုင်ဖို့အရေးကိုပြောရမှာတော့ဆက်လာပါသည်ဆိုတဲ့ခေါင်းစဉ်လေးနဲ့ယနေ့တမျိုးကျေးဇူးပြုအောင်မယ်ဒီတရားတော်ကိုဘုရားရှင်ကိုရောမြတ်ကြီးကဘယ်ဒီဌာနဘယ်လောကမှာသတင်းသုံးတော်မူခြင်းခါမှာဘယ်ပုဂ္ဂိုလ်ကိုကြောင်းပြပြီးခေါ်သွားတာလဲဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကသာဝတိပြည်မွန်ဇေတဝန်ရွှေချောင်းတော်မှာသတင်းသုံးတော်တနေ့တနေ့လောကကြီးကိုကြည့်တယ်တနေ့နှစ်ကြိမ်မနေ့တစ်ကြိမ်ညနေတစ်ကြိမ်ဒါလို့ကြည့်တဲ့အခါမှာကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဒီမရှိဘူးဆိုရင်ဇေတဝန်ကျောင်းတော်မှာနေနေကြတဲ့အနည်းဆုံးပုဂ္ဂိုလ်တော်မှာမပေါ်ပါဘူးတကယ်လို့ကျွတ်တန်းဝင်မဲ့ပုဂ္ဂိုလ်ဆိုရင်လည်းဟိုစက်ကြဝဠာအနာကြီးမှရောက်နေပါစေဖရာရဲ့ညံတော်မှာမချင်ဘူးလားချင်လားအခုလေးပဲတဲ့ဂရဟယဝကပုံနာတတိအိမ်မှာလုံနေတဲ့ကျွန်မာလေးရုစီမာလာသူကလည်းပဲစိတ်ညက်လက်ညက်နဲ့ထွက်လာတဲ့အချိန်ကမှဘုရားရှင်ကိုယ်တော်မြတ်ကြီးကတွားရောက်ကြည်တင်လိုက်ရင်တော့လွတ်လန်းကျွလန်းကိုတေချာပေါက်ရနိုင်တယ်ဆိုတာကိုဘုရားရှင်ကိုယ်တော်မြတ်ကြီးသိတဲ့အတွက်ကြောင့်မလို့အဲ့ဒီကျွန်မာလေးကိုအကြောင်းပြုပြီးဟောမှာပါကျွန်မာလေးကလည်းသူ့ရဲ့သံတရာမှာကျင်လေခဲ့ရတဲ့ဘဝတစ်လျှောက်ပြန်ကြည့်လိုက်ရင်အခုဒီမြင့်မြတ်တဲ့ဘဝလားရုပ်နေတဲ့ဘဝလားသန္တရာထဲမှာအယုတ်အလမြတ်နဲ့ကျင်လေခဲ့ရတာဒီပဲလောကထဲမှာသုခိပုံကိုရောက်တော့လည်းပဲနေကြတဲ့ဘဝအလဲအလမြင့်မြတ်တဲ့ဘဝလို့မရှိဘူးလားရှိလားမရှိပါဘူးဤသို့မဆုံမြတ်တဲ့ဘဝမှာဒီပဲနေတင်ကြပင်နဲ့နေတင်နိုင်ရသလားမရတာကအဆုံးမရတဲ့အနတ္တကလည်းပေါ်လွင်နေပါတယ်သို့တော်လည်းပဲသိဖို့ကတော့ဉာဏ်ရောက်မှသာနော်ဉာဏ်မရောက်ဘဲနဲ့သိညာသိတောင်းနေတော့ကိုယ့်ရဲ့သင်္ကန်မှာရှိနေတဲ့တရားအသိကိုအမှန်ကန်သိဖို့လည်းမလွယ်သေးဘူးအခုရုစီမန္တာဆိုတဲ့ကျွန်မာလေးဟာသူ့ရဲ့ဘဝကံအကျိုးပေးကနှုံချတဲ့အတွက်ကြောင့်မို့ကျွန်ဘဝနဲ့အလုပ်နေရတနည်းမှာသူတို့ရဲ့တတိသားကအိမ်တော်ပြုတော်ဇနီးမယားကလည်းတတိအိမ်ကိုပါလာတဲ့အတွက်ကြောင့်မို့သူ့အရှင်သခင်ဖြစ်သွားဒီကျွန်မာလေးကအဲ့ဒီတတိမားနဲ့မျက်နှာချင်းဆိုင်တိုင်းဆိုင်တိုင်းမှာတယောက်နဲ့တယောက်ကြည့်လို့မရအောင်ကိုအမုန်းကြီးမုန်းကြ။ဒါသူတို့နှစ်ယောက်ရဲ့ရှေ့ဘဝရည်ဆက်ကိုကအလွန်ကိုပဲရန်သူသက်ပွဲဖြစ်ခဲ့တာကိုကလည်းမပေါ်လွင်ဘူးလား။ဒါလို့ဆိုရင်သူတို့ကိုကြည့်လိုက်။မြင်လိုက်တဲ့ခဏမှာရုစိမာလာမှာဘာရီဖြစ်လဲပြီးတော့မကြည့်ချင်ဘူး။မကြည့်ချင်တာကိုကတခြားလားဒေါသလား။မကြည့်ကျင်တဲ့အတွက်ကြောင့်မလို့တနေ့တနေ့မြင်ကောမမြင်ရဘူးလားတိမ်နဲ့နေနေရအဲ့လိုတိမ်နဲ့နေနေရတဲ့အတွက်မြင်နေရတဲ့မြင်ခွင့်တိချာပြန်ပြီးကြည့်လိုက်တဲ့အခါမှာကြည့်ကိုမကြည့်ချင်ဘူးအဲ့ဒါလိုဖြစ်နေတဲ့အခိုက်အတန့်သူ့စိတ်ထဲမှာအမတန်ဆင်းရဲတယ်ဒီကြောင့်လေးကိုဘသူကမေးလို့ပြန်ပြောတာလဲဆိုတော့တနေ့မှဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့တပည့်ရှင်မမောက်ကလည်းသကိုယံမှာဣတရေရတာကိုသကိုယံမှာဣတရေရတဲ့အတွက်ကြောင့်မို့သူကနေဆုံးခုံးပြီးပြီဆိုရင်နတ်ပြည်ကနတ်လောကကိုတက်သွားနတ်ပြည်ကနတ်လောကကိုရောက်တဲ့အခါမှာနတ်မိတ်မမစံစားနေရတဲ့နတ်သားနတ်သမီးတွေကိုတင်းတို့တွေဒီဘယ်လိုကုသိုလ်ကံတွေပြုခဲ့လို့အခုလိုစံစားရတယ်လို့မေးနေရှိဟုတ်ကလည်းသူတို့ရဲ့ပြုခဲ့တဲ့ကောင်းမှုကုသိုလ်ကံအကြောင်းကိုပြန်ပြောင်းပြောပြီးဆိုရင်ဘုရားထံရောက်လာတဲ့အခါပြန်လျှောက်ကြ။ဘုရားကဒီအကြောင်းပြုပြီးပြန်ဟောပြီး။အဲ့ဒီလိုနဲ့တရားနာကြတဲ့မြည်သူမဆိုကောင်းမှုကုသိုလ်ရဲ့သွန်အားကိုအားကိုးရကောင်းမှန်သိလာတဲ့အတွက်ကုသိုလ်တရားတွေပြုကြပါသည်။တနည်းမှာရှင်မမောက္ကလံကနတ်ပြည်ကနတ်လောကကိုနေသွန်းစွာပုံပေးပြီးတော့တက်သွားတဲ့အခါမှာမနီးကတက်တုံးကတော့မမြင်ရခဲ့ရဘူးဟောဒီနေ့တက်လဲတက်လိုက်တော့ဘုံပိတ်မှန်တစ်ခုမှနတ်သမီးကအချမ်းရံတစ်ထောင်နဲ့ကြီးကြီးကျယ်ကျယ်တကူပုံတကူကြီးစွာနဲ့ဆံနေရတဲ့ဘုံပိတ်မှန်ကရောက်သွားအဲ့ဒီအချိန်ခါမှာအဲ့ဒီနတ်သမီးကလည်းပဲသူ့ရဲ့အချမ်းရံပရိသတ်တွေနဲ့
ရှင်မမောက္ခလံကြီးကိုအယုဒေလာပြုပြီးတော့မှရှစ်ခုဥချရှင်မမောက္ခလံကြီးကအသင်္ဏသမီးအသင်္ဏသမီးဒီအခုလိုကြီးကျယ်ခမ်းနားတဲ့စည်းစိမ်နေနဲ့စံနေရတာဘုန်းတော်အနုဘောကြည့်ပြီးချမ်းရံသမီးချောင်နဲ့ဘုံဝိမာန်ကြီးကလည်းခမ်းနားလိုက်တာတဲ့အဲ့ဒါလိုစံနေရတာဘယ်ကောင်းမှုကုသိုလ်ကံလုပ်ခဲ့လို့လဲလို့မေးတာဒါလို့လဲမေးလိုက်တော့အရှင်ဘုရားတဲ့တပည့်တော်ပြောရမှာတော့ဆက်လာပါသည်ဒီစကားလေးကိုကောက်ပြီးတော့မှယနေ့ဒီတရားရဲ့ခေါင်းစဉ်လေးတက်လိုက်တာအရှင်ဘုရားတဲ့တပည့်တော်ပြောရမှာတော့ဆက်လာပါတယ်ဘုရားတခြားမဟုတ်ဘူးတပည့်တော်ကအဲ့ဒီခရယောမှာပုံနာသတိကြီးရဲ့အိမ်မှာကျွန်မာလေးဖြစ်ခဲ့တဲ့ရုစီမာလာဘယ်သူလဲရုစီမာလာကျွန်မာလေးဖြစ်တဲ့အချိန်ကမှတပည့်သားကလည်းအိမ်အောင်ကြသွားတဏိမယကအိမ်ပါလာတဲ့အခါမှာသူ့ကိုမြင်လိုက်တိုင်းမြင်လိုက်တိုင်းမှာတပည့်တော်ရဲ့ရင်ထဲမှာအမုန်းကြီးမုန်းနေပြားအဲ့ဒီတတိသားရဲ့တဏိမယကလည်းတပည့်တော်ကိုမြင်တဲ့အခါမှာကြည့်မရလောက်အောင်ကိုအမုန်းကြီးမုန်းနေပြားဒါဆိုရင်မြင်မြင်ချင်းကိုသူတို့ရန်သူသပွင့်ဖြစ်ဘူးလားဖြစ်လားဖြစ်ပါဘူးခင်ဗျတချို့လည်းမြင်မြင်ချင်းမဖြစ်ကြဘူးလားဖြစ်ပါဘူးဒါကလည်းအကြောင်းအတိတ်ကရှိကြတာကြီးပဲနော်အခုလည်းသူတို့မြင်မြင်ချင်းမုန်းကြတယ်။ဒါမြင်မြင်လိုက်တဲ့ခဏမှာသူတို့မြင်နိုင်မြင်နိုင်ဘာတွေဖြစ်ကြ။ဒေါသတွေဖြစ်ကြ။အဲဒီလိုဒေါသဖြစ်ကြတဲ့အခါမှာကျွန်မကတော့ကိုယ်မလုပ်လို့ရမှာလေ။အရှင်သခင်ဖြစ်တဲ့သတိသားရဲ့ဇနီးမယားကအဲဒီလိုအမုန်းလာနေသူ့ကိုစူတယ်၊ဆဲတယ်၊ကျိန်းတယ်၊ရိုက်တယ်နေ့စဉ်နေ့စဉ်ဒီအဖြစ်တွေကိုသူခံနေရတဲ့အတွက်ကြောင့်မလို့တနေ့မှစိတ်မချမ်းသာဘူးညင်တော်ဘောစိတ်ချမ်းသာအဆူဘောမခံရဘူးလားကြည့်အဆူခံရတော့ဘောစိတ်ချမ်းသာလားအရိုက်ခံခံရဘူးလားကြည့်အရိုက်ခံရတော့ဘောစိတ်ချမ်းသာလားအဲ့ဒါလေးတွေပြန်ကြည့်ပါနေ့စဉ်နေ့စဉ်အဲ့ဒီလိုမျိုးစိတ်ဆင်းရဲနေရတဲ့အခိုက်အတန့်ကြုံနေရတဲ့မိမိတို့ဓာတ်တွေဒီစင်ရကြံနေကိုမခံနိုင်ဘူးဆိုရင်ဘာဖြစ်တတ်လဲမေးတော့တီချောင်းပြန်တတ်တယ်အလုပ်တတ်ဒီစိတ်စင်ရမှုတွေတော့ငါမခံနိုင်ဘူးတဲ့သေးတာမှဤသေးရဆိုပြီးတော့ပုဂ္ဂိုလ်ကိုတီချောင်းပြန်ကြပါသည်အခုလည်းပဲမြင်လိုက်တဲ့ခဏမှာအမုန်းကြီးမုန်းရဲ့အတွက်မြင်တယ်မှာအနှိမ့်ဆက်ခံနေရတာတခြားနှိမ့်ဆက်တာလားဒေါသလားကျေဟိုကသူလိုက်ပြီသူလိုက်တဲ့အခါမှာလည်းပဲသူ့ရဲ့ရင်ထဲမှာစိတ်မနိုင်ခဲမရဒေါသတွေမဖြစ်ပြန်ဘူးလားရိုက်လို့အသားနာပြန်တော့လေဩသူကငါ့ရဲ့အရှင်သခင်ဆိုပြီးငါ့ကိုကြည်စမ်းညှင်းသိမ်းနေတာပဲဆိုပြီးတော့ဒေါသကမပွားဘူးလားတနေ့တနေ့ရုစီမာလာရဲ့ရင်ထဲမှာအီးချမ်းသာပူလောင်လားသူ့ကိုရိုက်နေသူ့ဆင်းနေတဲ့တတိသားရဲ့ဇနီးမယားရဲ့ရင်ထဲမှာလည်းအီးချမ်းသာပူလောင်လားကဲယနေ့သတော်စင်များရဲ့ရင်ထဲကြတော့ရှင်းချမ်းတယ်ပေါ့နော်ဟိုမှာကတော့ကုလောင်နေတယ်အဲ့ဒီကုလောင်မှုတွေကိုပြန်ကြည့်လိုက်ပါဘာကြောင့်မျက်ဖြစ်နေရလဲပြီးတော့မြင်ပြန်တော့လဲမြင်တဲ့ခဏလေးမှာစူပြန်တော့လဲစူတဲ့ခဏလေးမှာရိုက်ပြန်တော့လဲရိုက်တဲ့ခဏလေးမှာအဲ့ဒီခဏတိုင်းခဏတိုင်းမှာအချိန်တိုင်းအချိန်တိုင်းကိုကြုံတွေ့နေရတာကရင်ထဲလောင်ရိုက်နေတဲ့အပူမီးတွေအဲ့ဒီအပူမီးတွေဒီဩငါရဲ့ပြစ္ဆေဘံဟောဒီခန္ဓာမှာပုံနေတဲ့တရားတွေကိုမသိတဲ့အဝိဇ္ဇာပုံပြီးတော့ဖြစ်ကျင်နေဖြစ်အနစ်ဆက်ခံနေရပါလားလို့ရုစီမာလာရောအဲ့ဒီသတိသားရဲ့ဇနီးမယားကသိရလားမသိပါဘူးခင်ဗျာ။ကဲမသိတော့မလောင်လားလောင်လားမလောင်ပါဘူး။အဲ့ဒီလောင်မြင့်နေတဲ့ဆင်းရဲဒုက္ခတဏှိရဲ့လားနေ့တိုင်းပဲလားမသိပါဘူးခင်ဗျာ။နေ့တိုင်းတော့ပုံနေတဲ့တရားလေးတွေကတော့တခြားတပံမဟုတ်ပါမြင်လိုက်တဲ့ခဏမှာမြင်နေဆိုတာကဘာတူပါလဲမြင်တာဘာတူပါလဲရုစီမာလာဟုတ်လားရုစီမာလာမဟုတ်ဘူးနော်တတိသားရဲ့ဇနီးမယားကဟုတ်လားမင်းဟုတ်ပါဘူးမြင်တာဘာတူပါလဲမြင်စေအဲ့ဒါဆိုရင်သရောဇင်များရဲ့စံကြံမှာအနည်းငယ်လေးမှတ်မိအောင်ဆိုမြင်တာပါတဲ့လေမြင်သည့်ယုတ်နံပဲမြင်တာဘယ်သူလဲမြင်နေမြင်နေဆိုတဲ့နေရာမှာမြင်စရာအဆင်ကောမရှိဘူးလားမြင်တာကိုသိတဲ့အသိကောမရှိဘူးလားအဲ့ဒီမြင်နေတဲ့မှာနေပဲရုစီမာလာနဲ့မပါဘူးတတိသားရဲ့ဇနီးမယားနဲ့မပါဘူး
မြင်လိုက်တဲ့အမြင်ထဲမှာလည်းရုသီမာလာပါလားရုသီမာလာမပါသလိုဇနီးမယားတတိသားရဲ့ဇနီးမယားကပါလားဘသူနဲ့ဘသူပေါ်သွားတာယုံနဲ့နာအဲ့ဒီမြင်တဲ့အသည့်လေးဒီပင်ဟေးယုံနဲ့ပေါ်နေပါလားလို့ရုသီမာလာလည်းမသိပါဘူးတတိသားရဲ့ဇနီးမယားလည်းမသိတဲ့အတွက်ကြောင့်မလို့သူတို့ရဲ့စံတန်မှာမြင်မြင်ချင်းဒေါသတွေမဖြစ်ဘူးလားအဲ့ဒီဒေါသနာဒေါသနာမှာတိမနေခင်မရနဲ့ကိုယ့်ကိုယ်ကိုညှင်းသေးဖို့အတွက်ဒီပဲဟောရုသီမာလာရဲ့ရင်ထဲမှာနောက်ဆုံးသေချောင်းပြန်တဲ့အချိန်ကမဖြစ်ဘူးလားအဲ့ဒီအချိန်ကျရင်သေသာသေသွားရင်ဘယ်သွားရမလဲလည်းရဲ့သေချာတယ်နော်တမိရင်သူ့ရဲ့စံတန်မှာဖြစ်ပေါ်နေတဲ့တရားဟာယုံနဲ့နံပေါ်ပါလားလို့မသိတာကအဝိဇ္ဇာမသိတာကအဲ့ဒီမသိမှုအဝိဇ္ဇာကြောင့်ဒေါသဒေါကတွေဖြစ်ကျင်နေဖြစ်ပြီးတော့ရင်မှာပူလောင်နေတဲ့ဉာဏ်ကိုမခံနိုင်တဲ့အတွက်ကြောင့်မလို့ညီနိုင်ညီနိုင်မှလည်းသိရင်သိပေါက်နေတယ်။အဲ့ဒီလိုသိရင်သိပေါက်ပြီးပုဂ္ဂိုလ်သိရောက်ကြပြီးသိသွားမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီသိသွားတဲ့အခိုက်အတန့်လေးမှအပယ်လေးပုံကိုတော့သိချပေါက်သွားရတော့မယ်။ဒါမြင်လက်ရှိမှလည်းပဲညီနိုင်ညီနိုင်မှတက်တာလာပြီးတော့နှိမ့်သက်ခံနေရ။တစ်ဖက်မှာပြန်ကြည့်လိုက်တော့လည်းသိရင်ပဲသွားရမယ်။ငရေကြတော့ပဲ။ဒါမြင့်လက်ရှိမြင်တိုင်းမြင်တိုင်းအနစ်သက်ခံရတဲ့ဒုက္ခနဲ့နောက်ကျမဲ့ငရေဒုက္ခနဲ့ဘယ်ဟာကြီးလက်ရှိမြင်တိုင်းမြင်တိုင်းခံရတဲ့ဆင်းရဲဒုက္ခရဲ့နောက်ကျမဲ့အပယ်လေးပါဒုက္ခရဲ့ဘယ်ဒုက္ခကကြီးအပယ်လေးပါဒုက္ခကကြီးတယ်။ဒါမြင့်အဲ့ဒီဒုက္ခကရောက်ပြီလားမေးတော့ကမရောက်သေးရင်ဒီဒုက္ခကလွတ်အောင်တော့ကယ်လို့မရဘူးလားအဲ့ဒီဒုက္ခကလွတ်အောင်ကယ်ရင်လည်းဆိုရင်အခုပေါ်လာတဲ့တရားလေးတွေကိုသိရမှာမသိရင်တော့သိကြဖို့မသွားရဘူးလားသွားရမလားအဲ့ဒါလေးတွေကိုပြန်ကြည့်ရင်မြင်တာဘယ်သူပါလဲအော်မြင်တယ်မြင်တယ်ဆိုတာကဟေ့သိတဲ့အသည့်လေးနဲ့မြင်စရာအစဉ်ပေါက်လိုက်ရင်ရုပ်နဲ့နာဘယ်သူနဲ့သူလဲဒါမြင်အဲ့ဒီရုပ်နာလေးစီမြင်ပြီးရင်တိကျနာလာဖြစ်ပြီးရင်ပြက်သွားတာလားမြင်ချင်းဆိုင်လို့မြင်လိုက်တယ်အဲ့ဒီမြင်လိုက်လို့မျက်နှာလေးတွဲလိုက်ပြီးဆိုရင်မြင်ပြာကြောင်းစီသေးလားဟောအာယုံလေးကဖြတ်ခနဲ့တက်ရင်မြင်လိုက်တယ်အဲ့ဒီမြင်လိုက်တဲ့ခဏမှာဘယ်သူနဲ့ဘယ်သူပေါ်တာရုပ်နဲ့နာဒါမြင်အဲ့ဒီမြင်လိုက်တဲ့ခဏလေးမှာပေါ်တဲ့ရုပ်နာသီးပင်ဖြစ်ပြီးရင်မြင်လားမမြင်ဘူးလားဟောမြင်သည်မမြဲနာကဘယ်သူလဲရုပ်နဲ့နာတော့အဲ့ဒီရုပ်နာလေးပေါ်လာပါတယ်အဲ့ဒီရုပ်နာလေးဒီမြင်စေမြင်စေခိုက်တဲ့လေးမှာတစ်ချက်နဲ့မချုပ်နိုင်ဘူးလားအော်မမြဲတဲ့တရားလေးလို့တစ်ချက်နားနေလိုက်ပါအဲ့ဒီမြင်သည်မမြဲတဲ့ခဲလေးမှာပဲအော်မြင်တဲ့ထဲမှာကောရုစီမာလာပါလားတတိယရဲ့ဇနီးမယားကောပါလားဒါကြောင့်ပြန်ပြီးတော့အစအဆုံးလေးသဘောပေါက်အောင်ပြောရင်မြင်နာပါတဲ့လေမြင်သည့်ယုံနံပဲမြင်သည့်မမြဲမြင်သည့်ရဲ့မြင်တော်လည်းပဲသူ့မှာကိလေသာတွေမနှိမ့်ဆက်ဘူးလားနှိမ့်ဆက်ခံရလို့စင်းရတာကလည်းတမျိုးမြင်လိုက်တဲ့ယုံနံကလည်းဖြစ်ပြီးကြလားပြက်သွားတာလားပြက်သွားတဲ့အတွက်ဒုက္ခလားဒုက္ခလားပဲမြင်လိုက်တဲ့ခဏမစင်းရဘူးလားမြင်သည်မမြဲမြင်သည်ရဲ့မြင်တယ်ငါမပါမြင်တယ်ငါမပါမြင်တယ်မှာမြင်စရာသင်တယ်မှာလဲရုသီမာလာလဲမပါဘူးတတိသားရဲ့ဇနီးမယားလဲမပါဘူးမြင်သည့်တဲ့စိတ်မှာလဲပဲရုသီမာလာမပါသလိုတတိသားရဲ့ဇနီးမယားလဲမပါဘူးမပါတဲ့အတွက်ကြောင့်မို့အဲ့ဒီယုံနံပေါ်မှာငါတို့လို့တော့ရသေးလားငါတို့လို့မရတဲ့အတွက်ကြောင့်မို့ငါအလိုငါကြိုက်တော့ပါမလားမြင်သည်မမြဲမြင်သည်ရဲ့မြင်တယ်ငါမပါအေတာအနတ္တသဘာဝအနိစ္စဒုက္ခအနတ္တကိုခေါ်လိုက်တာပဲပေါ်လာတဲ့ဓမ္မလေးတစ်ခုပေါ်တိုင်းပေါ်တိုင်းမှာမမြဲတဲ့သဘောလေးကအနိစ္စအဲ့ဒီမမြဲပြည့်စည်နေတာကသိရတဲ့ဒုက္ခအဲ့ဒီမမြဲတဲ့ရုပ်နာလေးပေါ်မှာငါကောင်သူကောင်ပုဂ္ဂိုလ်တ attva မပါတဲ့အတွက်ငါအလိုသူ့လိုပုဂ္ဂိုလ်တ attva ကပါသလားငါကြိုက်သူ့ကြိုက်ပုဂ္ဂိုလ်တ attva ကြိုက်ကလိုက်ပါမလားမလိုက်တဲ့အတွက်ကြောင့်မလို့အနတ္တကောမပေါ်လွင်သွားဘူးလားအဲ့ဒီသဘောကိုမမြင်တဲ့အတွက်ကြောင့်မလို့ကြည်စံတဲ့ရုသီမာလာဟာ
ရုပ်နံပုံမှန်လည်းမသိအဝိဇ္ဇာကဖုံးတာဒီကြားထဲမှာမြင်တိုင်းမြင်တိုင်းဒေါသတွေဖြစ်လိုက်သောကတွေဖြစ်လိုက်နဲ့သိရင်အပေဒီပါမကြဘူးလားကြမလားအဲ့ဒါဒီသူ့ရဲ့တန်တန်ဘာမကိန်းလို့ပါလေညံမကိန်းလို့ဘာမကိန်းလို့လဲကဲယနေ့သတော်စင်များကကိုယ့်ရဲ့ဟောဒီမြင်တိုင်းမြင်တိုင်းယံသူပေါ်မှာဖြစ်ဖြစ်ကိုယ်နဲ့မတင်တဲ့ပုဂ္ဂိုလ်မှာဖြစ်ဖြစ်မြင်လိုက်တဲ့ခန္ဓာလေးမှာယုံနံပေါ်ပါလားလို့သိမယ်ဆိုရင်ဒေါသမသိဘူးလားမသိလိုက်ရင်ဒေါသလာမလားအဲ့ဒါလို့ရေယောဂါတစ်ခုဖြစ်ခဲ့ရင်ဘာယောဂါရှိတယ်နှလုံးယောဂါရှိတယ်အဆုတ်ယောဂါရှိတယ်ကင်စာယောဂါရှိတယ်ယောဂါတစ်ခုဖြစ်လာပြီဟဲ့ဆိုတာနဲ့ဩငါသိရတော့မပါလားငါသိရတော့မပါလားနဲ့ကိုယ့်ကိုယ်ကိုအကြောက်ကြီးမကြောက်ဘူးလားကြောက်လားသမီးရင်အဲ့ဒီလိုအချိန်ကမျိုးမှာဟောဒီယောဂာနဲ့နေရတာတဲ့အတိုင်းငါသိရတာမှအေးသေးတယ်တချို့တချို့ဖြစ်ဘူးလားဖြစ်လားအဲ့လိုဖြစ်တဲ့အခါမှာယောဂာဖြစ်လို့သိကျင်လာလားယောဂာသိစတာမခံရင်လို့သိကျင်လာလားသိတာပြန်အာယုံပြုတော့ယောဂာတခုခုဖြစ်ပြီဆိုရင်အဲ့ဒီယောဂာကြီးဖြစ်လို့ခုမရမခုနိုင်တဲ့အတွက်သိဖို့မတတ်နိုင်လို့ဩဒီယောဂဖြစ်ရင်သိခြင်းနဲ့သိခြင်းနဲ့လို့ပြောနေကြတဲ့ပုဂ္ဂိုလ်တွေကိုယ့်ကိုယ်ကိုမြင်သိခြင်းမှလည်းဆိုတဲ့ပုဂ္ဂိုလ်တွေပြန်ကြည့်လိုက်ရင်ယောဂဖြစ်လို့သိခြင်းနာလားယောဂနှိမ့်သက်တာမခံနိုင်လို့သိခြင်းနာလားယောဂဆိုတာကဘာတရားယောဂနှိမ့်သက်တာမခံခြင်းနာကဘာနဲ့ဘာပေါ်တာပေါ်တာကယုံနာပါအဲ့ဒီပေါ်တဲ့ယုံနံကိုမသိတဲ့အတွက်ကြောင့်မလို့ဘုသူလာပါလိမ့်အဝိဇ္ဇာမခံနိုင်တာကဒေါသမိမိတို့ကအဲ့ဒီယောဂါလေးဖြစ်ပြီဆိုရင်ဒီယောဂါလေးကယုတ်တရားပဲအဲ့ဒီယောဂါလေးနှိမ့်တဲ့နှိမ့်တဲ့ဆိုတဲ့မိမိရဲ့တန်တန်မှာမခံတာတဲ့သဘောတွေကမပေါ်ဘူးလားဒါကနတ်တရားပဲဆိုပြီးတော့ယုံနံကိုပေါ်ပုံလေးပြသွားအဲ့ဒါကိုမသိတာကအဝိဇ္ဇာကဲယောဂနှိမ့်သက်တာကိုမခံနိုင်မခံနိုင်တဲ့အတွက်ကြောင့်လို့မတင်တတ်တဲ့ဒေါသကမလာဘူးလား။ဟောငါကြမှာဖြစ်ရလိမ့်ဆိုတော့ဒေါသဒိဋ္ဌိကမလာဘူးလား။အဲ့ဒီပုဂ္ဂိုလ်ရဲ့တန်တန်ပြန်ကြည့်လိုက်တော့ဩယောဂယောဂပြတိုင်းပြတိုင်းမှာနှိမ့်သက်ဖောက်ပြန်နှိမ့်သက်တဲ့တရားတွေကိုဒါဟာယုတ်တရားဒါဟာနန္တရားလို့ကိုယ့်ရဲ့တန်တန်မှာကောင်းစွာမသိတဲ့အတွက်ငါကြမှာဖြစ်ရလိမ့်ခြင်းဆိုတော့ယောဂကိုငါမလုပ်ဘူးလား။နှိမ့်သက်တဲ့နန္တရားကိုလည်းငါမလုပ်ဘူးလား။လုတ်တဲ့အတွက်ဒိဋ္ဌိဖြစ်မဖြစ်အမှန်ကိုမသိတာကဘယ်သူပါလဲကျမတင်တဲ့ဒေါသကောမလာဘူးလားယောဂဖြစ်လို့အဲ့ဒီပုဂ္ဂိုလ်အဲ့ဒီကိလေသာနဲ့သိရင်အပင်ငရဲကောမကြဘူးလားအဲ့ဒါလို့ဆိုရင်အယုတ်ဆုံးကိုသွားပြန်ပြီဩရုပ်ရဲ့စီကိုဘယ်သူကဖုံးကိလေသာအကုသိုလ်လူတို့တွေကဖုံးနေတာအခုပေါ်လာတဲ့တရားလေးကိုဓမ္မဖြစ်ပြီဓမ္မဖြစ်ပါလားလို့အမြင်ဉာဏ်လေးရှိပြီဆိုရင်ဒေါသကိလေသာမသိဘူးလားအဝိဇ္ဇာကမချုပ်ဘူးလားဒိဋ္ဌိလည်းပဲရှိအောင်မလားအဲ့ဒီပုဂ္ဂိုလ်ဒီမြတ်တဲ့မြတ်ပြီးတော့သုခတိဘုံကတည်းကနိဗ္ဗာန်ကိုရောက်နိုင်တယ်ဒါဆိုရင်ယောဂဖြစ်တာကိုကြောက်ရမှာလားယောဂနှိမ့်တာကိုကြောက်ရမှာလားကိလေသာဖြစ်တာကိုကြောက်ရမှာလားယောဂကတော့မနှိမ့်သက်ဘူးလားတကောင်လုံးတကောင်လုံးမှနှိမ့်သက်နေတာနော်အဲ့ဒီနှိမ့်သက်နေတဲ့တရားလေးကဖြစ်ပြီးရင်ဖြစ်ပြီးရင်ပြည့်နေတဲ့တရားလေးကိုညင်မပိုင်ရင်မြင်ပါမလားမြင်လားမမြင်ဘူးလားအဲ့မမြင်တဲ့တရားဒီပင်နှိမ့်သက်နေတဲ့တရားဖြစ်ပြီးရင်ပြည့်နေတဲ့တရားမလို့ဒုက္ခလားဒုက္ခလားအဒီထဲမှာငါကောင်သူကောင်ပုဂ္ဂိုလ်တရားပါလားမပါတဲ့အတွက်ကိုယ်လိုကိုယ်ကျကိုယ်တို့ဘာတစ်ခုမှမရှိပါလားရှင်းနေတယ်ပြအနတ္တကောင်မပေါ်သွားဘူးလားယောဂတခုဖြစ်လာလို့ကိုယ်တဏ္ဍာန်ပြရင်လည်းပဲအနိစ္စဒုက္ခအနတ္တပဲအဲ့ဒီသဘောလေးတွေကိုမြင်သွားပြီဆိုရင်ဒီနေ့အပင်ငရဲကမတွေ့ဘူးလားဒုက္ခသိတဲ့နိဗ္ဗာန်လည်းပဲမရနိုင်ဘူးလားကိလေသာတွေကိုပယ်တတ်နိုင်တဲ့အခွင့်အရေးကိုမပေါ်သွားဘူးလားဒါလေးတွေကိုသိတာသဘောပေါက်တယ်နော်ဒါမြင်ရူတိမာနာအကြောင်းကြီးပြန်ပြီးကြည့်ပြောရမှာတော့ဆက်လာပါသည်တဲ့ဒီမှာကအဲ့ဒီလိုမျိုးမြင်တိုင်းမြင်တိုင်းမှာတပိတော်ဒီမြင်တိုင်းမြင်တိုင်းမှာသောတာတရားတွေဖြစ်ခဲ့ပါတယ်အစူအသေးကလည်းနေတိုင်းခံရတဲ့အတွက်မကျင်းတတ်ပါဘူးဒါမြင်သူတယ်ဆိုတာကလည်းပဲသိတာပြန်ကြည့်ရင်သူတယ်သူတယ်လို့မှတ်သားတာကသိညာသူတာကိုသိတာကစေဒါမြင်သူတယ်လို့သတ်မှတ်တာကအဲ့ဒီသူတယ်သူတယ်ဆိုတာကပြောလိုက်တဲ့အမူအရာလားအတန်လားအတန်ကသာတရားသူတယ်လို့သတ်မှတ်လိုက်တဲ့သိညာကသိလိုက်တာကဘာနဲ့ဘာပေါ်တာ
မြင်စူရာဘသူလဲလို့မေးလိုက်ရင်ယုံနေနာအဲ့ဒီစူတဲ့အတန်လေးကလည်းဖြစ်ပြီးရင်မှတ်သားတဲ့စင်ညာလည်းဖြစ်ပြီးရင်သိတဲ့စိတ်လေးလည်းဖြစ်ပြီးရင်မမြဲတဲ့သဘောကမပေါ်သွားဘူးလားအဲ့ဒီမမြဲတဲ့သဘောလေးပေါ်နေတာကိုကြည့်ချင်းအပြင်ဟောဒီအတန်လေးကလည်းဖြစ်ပြီးရင်ပြည့်နေတာပဲဟောဒီကနန္တရားတွေလည်းဖြစ်ပြီးရင်ပြည့်နေတာပဲဆိုတော့တပြည့်တည်းပြည့်နေတာကိုကြည့်ချင်းအပြင်ဘယ်တရားမှရေးသဘောကြည့်ရမရှိပါလားတာယာပွဲကင်းနေပါလားဆိုတဲ့သဘောလေးကိုယ်တန်တန်ချင်သွားလိုက်ရင်နှိမ့်ဆက်နှိမ့်ဆက်နေတဲ့ပြည့်ပြည့်ပြည့်နေတဲ့အတုံးမကြတဲ့ဆင်းရဲတဲ့သဘောလေးမပေါ်ဘူးလားပြတ်တာကိုမြင်မှဆင်းရဲတဲ့ဆင်းလေးပေါ်မှာနော်အဲ့ဒါလေးဒီပြန်ကြည့်လိုက်တဲ့အခါမှာစူတဲ့တဲမှလည်းပြန်ကြည့်လိုက်ရင်အတန်တဲမှလည်းပဲတတိသားရဲ့ဇနီးမယမပါပါဘူးသူတယ်လို့သတ်မှတ်တာကလည်းသိညာကသတ်မှတ်တာရုသိမာလာသတ်မှတ်တာပါလားသူတာကိုသိတဲ့တက်ကလည်းစိတ်ကသိတာရုသိမာလာသိတာပါလားသိတဲ့တက်မှလည်းရုသိမာလာမပါဘူးသူတယ်လို့သတ်မှတ်တာနဲ့သိညာတက်မှရုသိမာလာမပါဘူးသူလိုက်တဲ့အတန်လေးပေါ်တာကလည်းပဲတတိသားရဲ့ဇနီးမယပါလားအဲ့ဒါလို့သိရင်ဒိဋ္ဌိကောမပြုတ်ဘူးလားဟောသူလည်းပဲသူမခံရဘူးလားခံနေရတဲ့အခါမှာငါသူတယ်ဆိုတော့ဒိဋ္ဌိဖြစ်သွားပြီကျောင်းနံပေါ်တာကိုမသိတဲ့အဝိဇ္ဇာဖုံးသွားနေရမယ်။အဲ့ဒီချိန်ကမှဩဘယ်တော့ဆူစင်းနေတာကတော့ဒီကူမတင်နိုင်ဘူးဆိုတော့ဒေါသကောင်မလာဘူးလား။တနေ့တနေ့ဆူလိုက်ဆဲလိုက်ဟိလိုက်ဟောက်လိုက်နဲ့ပြုံနေရတယ်။အရိုက်နဲ့ခံရပြန်ပြီဟောအသားလေးမနာဘူးလား။အရိုက်ခံရပါတယ်အသားလေးနာသွားတာကဗတ္တရား။အဲ့နာတာကိုမခံနိုင်တာကဗန်နဲ့ဗာပေါ်တာ။ကျောင်းနံပေါ်နေတာနော်။အဲ့ဒါကိုငါ့ကြံမှာဖြစ်ရလိမ့်ချင်းဆိုတော့ဒိဋ္ဌိတွေကအဝိဇ္ဇာတွေကဟောမိမိရဲ့တဏ္ဍာမှာဒေါသတွေကဒါကဘာကြောင့်ဖြစ်တယ်လဲပြီးတော့ခန္ဓာကိုယ်ခင်တဲ့တဏ္ဍာကစမြန်နေတဏ္ဍာကောမပါဘူးလားအဝိဇ္ဇာလည်းပါတယ်ဒေါသလည်းပါတယ်ဒိဋ္ဌိလည်းပါတယ်ဆိုတော့ကိလေသာတွေတောင်းကျန်သွားတဲ့အတွက်ကိုယ်စိတ်မှာငြိမ့်ပြီးလားပူလောင်သွားလားနေ့စဉ်နဲ့မျှလောင်မြိုက်နေတဲ့ရုပ်ရှင်မှလားဘယ်ခံနိုင်တော့မလဲဒါကြောင့်မလို့သေတာမှာဤသည်တယ်ဆိုပြီးတော့မှသေချောင်းကျန်ဖို့သူကအခွင့်ရေးဆောင်ပြီးတော့မှရေအိုးထဲမှာကျူးကလေးချက်ပြီးတော့မှရေခတ်ထွက်မယ်ဆိုပြီးအိုးလေးကိုကောင်းမွန်ရက်ပြီးတော့ထွက်လာခဲ့သည်ဘာလို့ခုပါလဲယနေ့မိမိတို့လည်းစိတ်ဆင်းရဲဆောကတွေရောက်ပြီဆိုရင်မသိခြင်းဘူးလားစိတ်ဆင်းရဲဆောကတွေရောက်ရင်လေသိခြင်းနဲ့သိခြင်းနဲ့လာသေးတယ်နော်အဲ့သိခြင်းနဲ့သိခြင်းနဲ့ဆိုတာကကိုယ့်ရဲ့တဏ္ဍာဖြစ်ပေါ်နေတဲ့တရားတွေအပေါ်မှာခံနိုင်လို့လားမခံနိုင်လို့လားမခံနိုင်တာကတခြားလားဒေါသလားဒေါသနဲ့သိရင်အထက်ရောက်မှလားအောက်ဆင်းရမှလားရှင်းသွားပြီနော်ယုံနေတဲ့ဘဝကတော့မသွားကြပါနဲ့သိခြင်းနဲ့သိခြင်းနဲ့ဆိုတာကိုယ့်ပြန်နာပြနေတဲ့တရားတွေကိုကိလေသာတွေစောင့်ကြံအောင်လို့ထပ်လောင်းပြီးတော့တိုးပေါအောင်ပံ့ပိုးတာနဲ့တူတဲ့အတွက်ကြောင့်မလို့ဒီနေရာမှာအတိလေးကပ်ပြီးတော့ဖြည့်ရှင်းနိုင်ရင်အော်ငြိမ့်တဲ့သဘောကိုသိချာရနိုင်ပါလားဆိုတာအခုပေါ်တော့မှာပါမကန်နိုင်လို့သူကများအသူစဲလည်းမကန်နိုင်ဘူးအရိုက်နဲ့လည်းမကန်နိုင်ဘူးငြင်းရင်လည်းပဲစိတ်မချမ်းသာဘူးအဲ့ဒီပူလောင်မှုတွေကိုမကန်နိုင်ဘူးဆိုပြီးတော့သိရင်အေးမယ်ထင်နေတာနော်သိရင်ပူလောင်မှုတွေအေးမယ်လို့မထင်ဘူးလားအေးမာလာထပ်ပူမာလာအပင်ငရဲ့ကြပြီးတော့မိဘုံတောက်တဲ့ဒုက္ခတွေကပိုကြီးတယ်။အဲ့ဒီဒုက္ခတွေကလွတ်ချင်ပါတယ်ဆိုရင်အော်မိမိတို့ရဲ့သံတမာဖြစ်ပေါ်နေတဲ့တရားတွေသည်စုလဲပဲယုံနံပေါ်တာစုလဲပဲကျင်းလဲပဲယုံနံပေါ်တာမြင်လဲပဲယုံနံပေါ်တာဘာပဲပြပြယုံနံနေပါလားဆိုတာကိုဘုရားရှင်ရှေ့ရောက်မှသိတော့မှာအခုတော့ရုစီမာလာမသိရှာဘူးဒါကြောင့်ပုရုဇဉ်ဘဝသည်ရုပ်တဲ့ဘဝနဲ့ရောက်နိုင်သည်အလေလာလည်းပြတ်နိုင်သည်မြင့်မြတ်တဲ့နေရာကိုလည်းသွားနိုင်တယ်။ယနေ့မိမိတို့အားလုံးကဘာပဲရှိသေးတာ။ဒါမြင့်ပုရုဇဉ်ပဲရှိသေးတဲ့အတွက်အယုတ်လမြတ်သည်သိချနိုင်တဲ့သဘောကိုကိုကမရနိုင်တဲ့အတွက်အယုတ်ကိုလည်းသွားနိုင်တယ်။ဒါကြောင့်အပယ်ဆိုတဲ့ကြောက်စရာကောင်းတဲ့နေရာကိုမရောက်ရအောင်ဆိုပြီးတော့ကိုယ့်ကိုကယ်တင်နိုင်ဖို့အရေးအခုရုစီမာလာကိုအာယုံပြုဖို့သိမချမ်းသာလို့သိရင်လည်းဆိုပြီးတော့အသွာဘုရားရှင်ကိုရောမြတ်ကြီးကလည်းသိတော်မူတဲ့အတွက်ကြောင့်မလို့လမ်းဖူးလက်ကစောင့်နေတယ်။စောင့်နေပြီးတော့မှအဲ့ဒီအချိန်ကမှရုစီမာလာကလည်းကျိုးကိုကြီးထတာတဲ့ကိုလေးကိုရွဲ့ပြီးတော့မှရေခတ်သိမ့်မယ်ဆိုပြီးထွက်လာပြီးတော့မှရေခတ်မသိမ့်မဲနဲ့သစ်ပင်အောက်ကိုသွားသစ်ပင်အောက်ကိုသွားပြီးသစ်ပင်ပေါ်ကိုတက်ပြီးတော့မှပါလာတဲ့ကျိုးလေးကိုတေချာချီပြီးတဲ့အခါမှလေပင်ကိုကျိုးလေးကိုတင်လိုက်သိမ့်အာခုချိန်ကမှငါဘုသူမြန်မြင်မလဲမသိဘူးဆိုပြီးဟိုကြည့်ကြည့်ကြည့်တော့ဘုရားရှင်ကိုရောမြတ်ကြီးသတင်းသုံးနာကိုမြင်လဲမြင်ရောဖြတ်ကနေသူဝန်တာသွား
ဝမ်းလဲသွားပြီးတော့သူကသိရင်သတိပါပြောက်သွားပြီသို့တော်လည်းစိတ်အားလေးကငယ်သွားတယ်ဩဘုရားရှင်ကိုတော်မြတ်ကြီးကငါ့ကိုကျွန်မလေးဆိုတော့ဘယ်တရားဟောပါမလဲသူ့ကိုယ်သူသိငယ်မသွားဘူးလားအဲသိငယ်သွားတဲ့အတွက်ကြောင့်မလို့သုံးနေတဲ့စိတ်လေးနဲ့အားငယ်နေတဲ့ခိုက်တံမှာဘုရားရှင်ကိုတော်မြတ်ကြီးကခြေသမီးလို့စီမာလာငါဘုရားတံကိုလာခဲ့ဆိုပြီးကြည်လင်ပြတ်သားတဲ့အတန်တော်လေးနဲ့ပြောလိုက်တော့အလွန်ကိုဝမ်းသာသွားအဲ့ဒီကြမှာကျိုးလေးကိုဖြီးပြီးတော့မှအဖေမော်ကဆင်းလာပြီးဘုရားရှင်ကိုရောင်မြတ်ကြီးကိုတေးချာယူသေးစွာရှိခိုးပြီးတဲ့အခါကျတော့ဘုရားရှင်ကိုရောင်မြတ်ကြီးကခြေသမီးလူစီမာလာနင်းနဲ့အခုချိန်ကမှတပါးတစ်ချာအာယုံပြုနဲ့သင်္ခန္ဓာသင်ညာနဲ့ကြည့်လိုက်ပါသင်္ခန္ဓာသင်ညာနဲ့ကြည့်လိုက်ရင်ခန္ဓာရဲ့ရှိတဲ့တရားစီအများကြီးမဟုတ်ဘူးတဲ့ရှိတာရှိတာလေးကိုသင်မြင်ရတော့မယ်တပါးတစ်ချာရှိတာမဟုတ်ယုံနဲ့နံပဲရှိသည်ပါပဲရှိအဲ့ဒီယုံနဲ့တရားတွေဖြစ်ပြီးရင်အဖြစ်နေဖြစ်နေတဲ့သိစမှုတရားတွေသာရှိတဲ့အတွက်ဖြစ်ခြင်းဖြစ်ခြင်းကမမြဲတဲ့အနိစ္စတွေသစ္စာနာမှာပြမယ်။အဲ့ဒီဖြစ်ဖြစ်နေတဲ့သစ္စာတွေဒုက္ခဆင်းရဲတွေသိရတဲ့သဏ္ဍာန်မှာပေါ်မယ်။ဟောအဆုံးမရတဲ့အတ္တတွေကသိရတဲ့သဏ္ဍာန်မှာရှိနေတယ်။အဲ့ဒီတရားတွေအလုံးဟာခန္ဓာရရင်ဘယ်သူမှရှောင်လို့မရဘူး။ဒီဒုက္ခတရားတွေနဲ့ထုတ်ဖွဲ့ထားတဲ့ဟောဒီခန္ဓာကိုယ်ကြီးဒီဖြစ်တာပြက်တာယုံနဲ့ဓမ္မတွေဒီဒုက္ခသစ္စာပဲလို့ဘုရားရှင်ကိုရောင်မြတ်ကြီးကခန္ဓာရတဲ့ပုဂ္ဂိုလ်တိုင်းမှာအနိစ္စခံရဖို့ဒီသိသိရဲ့သောကလေးနိစ္စဘုံလေးဒါတွေအလုံးကဖြစ်ပြီးရင်ပြက်နေတယ်တစ်ပုတ်ပဲတစ်သက်သက်နဲ့ပြက်နေတယ်နိစ္စမှုတွေဒုက္ခသစ္စာပဲလို့အမိမတက်လိုက်ဘူးလားဘာရလို့ခံရတာဒီအဲ့ဒီခန္ဓာရလို့ဒီဒုက္ခတွေခံရတာရေးတဲ့အဲ့ဒီဒုက္ခသစ္စာခန္ဓာကိုယ်ကြီးဘာကြောင့်ရတယ်လဲမေးရင်ဒီခန္ဓာကိုယ်ခင်တဲ့တဏှာဒီဥစ္စာပစ္စည်းတွေကိုတွေ့လာတဲ့တဏှာဒီပုံပွားတွေကိုသာတဲ့တဏှာအဲ့ဒီတဏှာသမုဒယသစ္စာကြောင့်ဟိဒီခန္ဓာဒုက္ခတွေအစံပြရရတယ်ဆိုပြီးတော့ဒုက္ခရကြောင့်သမုဒယသစ္စာကိုမဟုတ်ဘူးလားခန္ဓာရတော့ဗာသစ္စာအဲ့ဒီဒုက္ခသစ္စာခန္ဓာတွေကိုကိလေသာတွေနှိမ့်ဆက်ပြီးပူလောင်မှုတွေကိုအမြင်မပြခံနေရတဲ့ဒီဒုက္ခခန္ဓာကြီးတွေဘယ်သူကလုပ်သေးတာအဲသမုဒယသစ္စာလုပ်သေးတာတဲ့အဲ့ဒီသမုဒယကိုပယ်တတ်ပြီးဒုက္ခကိုငြိမ့်ကျင်ပါတယ်ဆိုရင်သင်ရဲ့တဏ္ဍာမှာမက်ကင်လေးကိမ့်ပြီးတော့ဉာဏ်လေးနဲ့စိုက်ကြည့်တဲ့အလုပ်ကိုလုပ်မက်ကသစ္စာသင်တဏ္ဍာမှာပွားများအောင်ကိမ့်အောင်ကျူးစာဆိုပြီးမက်ကသစ္စာကိုဟောပြပြန်တယ်အဲ့လိုဆိုရင်တဲ့ဒုက္ခငြိမ့်ရဲ့ဒုက္ခတွေသိတဲ့ဒုက္ခတွေမရှိတော့တဲ့သမုဒိယပယ်တတ်ပြီးတော့ဒုက္ခတွေတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနေတော့သစ္စာဆိုတာရှိတယ်ကွာဆိုပြီးတော့သစ္စာ၄ပါးကိုခန္ဓာရဲပြပြီးမဟုတ်ဘူးလားဟုတ်ပါဘူးဒုစီမာလာကိုသစ္စာ၄ပါးပြဟောတာနော်အခုမိမိတို့ကြည့်ဒုစီမာလာတေချောင်းပြန်တယ်ဆိုတာကညင်ရင်လည်းပဲမခံနိုင်ဘူးစူရင်လည်းပဲမခံနိုင်ဘူးကျင်းပေါင်းရင်လည်းပဲမခံနိုင်ဘူးအဲ့တော့ညင်နေညင်နေဆိုတဲ့မြင်စရာအသိဉာဏ်ပါတရားမြင်သိလိုက်တာကမြင်လို့မခံနိုင်တာကဒေါသဆိုတာလည်းနန္ဒရားပဲနော်အဲ့ဒီအချိန်ကမှသူ့မှာတဲ့ဒေါသအုပ်ချုပ်သွားတဲ့ကိလေသာတရားတွေအိသက်မှုတွေပူလောင်မှုတွေနဲ့မသွားဘူးလားသွားလားမြင်တိုင်းမြင်တိုင်းဖြစ်နေပါသည်အဲ့ဒီမြင်တိုင်းမြင်တိုင်းဖြစ်နေတဲ့တရားတွေကိုပြန်ကြည့်လိုက်ရင်မြင်စရာအသိကောမြင်လားမြင်ပါဘူးဖြစ်ပြီးရင်ပြတ်တာနော်အဲ့ဒီဖြစ်ပြီးပြတ်နေတာတရားတွေတခြားလားခန္ဓာလားဒုတိမာလာဟုတ်သလားဟုတ်ပါဘူးဗျာ။ကျက်တိသာရည်ရဲ့ဇနီးမယားကဟုတ်သလားဟုတ်ပါဘူးဗျာ။မဟုတ်တဲ့ယုတ်တရားလေးဒီဖြစ်ပြီးရင်ပြက်နေပါလားလို့အမြင်မှန်ကိလိုက်တဲ့တစ်ချက်လေးမှဟောခန္ဓာဒီပါသစ္စာဟုတ်ပါဘူးဗျာ။ဒီခန္ဓာဒီဖြစ်ပြီးပြက်လို့လေပါသစ္စာဟုတ်ပါဘူးဗျာ။ဒါမြင့်ဒီသစ္စာလေးတစ်လုံးကိုသိတယ်သိတယ်ဆိုတာကတခြားကသိတာလားဉာဏ်ကသိတာလားဟုတ်ပါဘူးဗျာ။သစ္စာနဲ့ဉာဏ်နဲ့ပေါင်းလိုက်ဟောသစ္စာဉာဏ်တရားဖဘုရားကဟောပြီးပြီနော်ဒုက္ခသစ္စာပဲရှိတယ်သမုဒယသစ္စာရဲ့လက်ချက်ကြောင့်ဒီဒုက္ခတွေကိုချုပ်ငင်းပြီးတော့သမုဒယသစ္စာကိုပယ်ခြင်းရင်မေတ္တာသစ္စာလို့ကိုလုံးအခုမေတ္တာသစ္စာကိုညံသွင်းတဲ့အတွက်သစ္စာဉာဏ်လေးမရဘူးလားရတာအဲ့ဒီသစ္စာဉာဏ်လေးကြားလိုက်တဲ့အခါမှာအော်ဒီယုတ်တရားအစင်းကလည်းဖြစ်ပြီးပြတဲ့ဒုက္ခသစ္စာဒါလေးကိုတိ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 ပြီးတော့မြင်နေတဲ့မြင်သည့်စိတ်ကနေပဲနတ္တရားတခြားလားခန္ဓာလားဖြစ်ပြီးပြလို့ဗာသစ္စာအမိမြင်သည့်စိတ်လေးဘက်ကိုဉာဏ်လက်ပြန်တော့လေခန္ဓာရဲ့အပြည့်ဒုက္ခသစ္စာကိုသိရင်သိတာကတခြားလားဉာဏ်လားသစ္စာနဲ့ဉာဏ်နဲ့ပေါင်းလိုက်သစ္စာဉာဏ်မြင်တိုင်းမြင်တိုင်းမှာသူ့ရင်ထဲမှာကျင်တတ်လားမကျင်တတ်တာဒီရုစီမာလာလားဒေါသတရားလားရုပ်လားနာမ်လားရုစီမာလာလားခန္ဓာလားအဲ့ဒီခန္ဓာပါသစ္စာဖြစ်ပေါ်လာတဲ့ဒေါသတဲ့တိတ္တနာလားပြက်သွားတာလားပြက်လို့တဲ့ဗာသစ္စာသိတာကဗာတရားကသိ
သစ္စာနဲ့ဉာဏ်နဲ့ပေါင်းအဲ့ဒီလိုမျိုးခန္ဓာလေးတွေရဲ့သဘောတဘောတွေပေါ်မှာသစ္စာလေးကိန်းကိန်းရင်းပြီးတော့သိတဲ့ဉာဏ်လေးလက်ကိုင်းတော့သစ္စာဉာဏ်သစ္စာဉာဏ်ကခန္ဓာပြတိုင်းပြတိုင်းကိုမြင်မလာဘူးလားအဲ့လိုဆိုရင်ဒေါသကအုပ်ချုပ်တဲ့ကိလေသာတွေတောကပြည်ဒီဝါတွေယဉ်နေမှမငြိမ်းတော့အောင်လို့နှိမ့်ဆက်ခံသွားတဲ့တရားတွေစက်ကစက်ကကြည့်လိုက်ရင်ဒေါသရဲ့အဆွဲပွားလေးတွေကိလေသာတွေများလားများလားတော့ကနေဖြစ်လိုက်သူ့ကိုတွေ့ရမှာကြောက်လိုက်ဆိုရင်မှုတွေနောက်နေလည်းတွေ့ရအောင်မယ်နောက်နေလည်းတွေ့ရအောင်မယ်ဆိုရင်မှုတွေကိုမရှိဘူးလားအဲ့ဒါကြီးစက်ကစက်ကပြတ်သွားတာကတည်တက်ပြီးတော့လားဖြစ်ပြပြီးတော့လားနှိမ့်ဆက်တယ်လို့ဗာတစ္စာတိတာကတစ္စာနဲ့ညာနေပေါ့တစ္စာညာတော့တမည့်ခန္ဓာလေးတစ်ခုပေါ်လိုက်ပြတ်သွားလိုက်ခန္ဓာလေးတစ်ခုပေါ်လိုက်ပြတ်သွားလိုက်နဲ့ဒီအရှိပေါ်မှာအမှန်မြင်မြအောင်လို့အဝိဇ္ဇာကဖုံးတာပြီးဘုရားရှင်ကိုရောမြတ်ကြီးကခန္ဓာထဲမှာမြင်သွင်းခဲ့ပြီးရုပ်စီမာလာစေတမီတဲ့တင့်ရဲ့စံတန်ဖြစ်ပေါ်နေတဲ့တရားတွေမှာမြင်တိုင်းမြင်တိုင်းမှာလည်းယုံနာပေါ်တာပါတင့်ကိုစူတယ်စူတယ်ဆိုတဲ့နေရာမှာလည်းစူတယ်ဆိုတာကလည်းအတန်လေးပေါ်တာအဲ့ဒါကိုစူတယ်လို့မှတ်တာကသင်ညာစူတာလေးကိုသိတာကလည်းစိတ်အဲ့ဒါလေးကိုပြန်ကြည့်တော့လည်းပဲအတန်ကလည်းယုတ်ရယုတ်ခန္ဓာပရိကသိညာကလည်းသိညာခန္ဓာဒီဘက်ကသိတဲ့စိတ်ကလည်းဝိညာဉ်နဲ့ခန္ဓာပုဂ္ဂိုလ်တ attva ပါလာခန္ဓာပါတ္တသာအဲဒီသဘောလေးကြီးကိုသိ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 သွားတဲ့ကိုယ်ရဲ့ရှေ့ခန္ဓာလေးကလည်းဖြစ်ပြီးရင်နောက်သားရတဲ့ခန္ဓာကလည်းနောက်သားရတဲ့ခန္ဓာကလည်းအောက်ပြက်နေပြက်နေလို့ပါတ္တသာသိတဲ့ဉာဏ်သိတဲ့ဉာဏ်နဲ့ပေါင်းရင်သစ္စာဉာဏ်လေးပေါ်သွားပြန်ပြီအဲ့တော့သိချာပြန်ကြည့်လိုက်ပါဟောဒီမြင်လိုက်တဲ့ခန္ဓာအစင်းလေးပဲဖြစ်ပြပဲတော့သူ့ကိုမြင်သိတဲ့စိတ်လေးကလည်းဖြစ်ပြပဲကဲပေါ်လာတဲ့ဒေါသကလည်းဖြစ်ပြပဲတောကပိဋိဝါတွေကလည်းဖြစ်ပြပဲဘာတစ်ခုမြင်ရတော့တက္ကသူပြန်တဲ့သူ့ရဲ့အံကလည်းဖြစ်ပြီးပြတာလေအဲ့ဒီသူ့ရဲ့အံလေးကိုသူ့ရပါလားလို့မှတ်သားတဲ့သင်ညာလေးပဲမပေါ်လာဘူးလားပေါ်ပြီးတော့တိကျနာလားပြတ်သွားတာပဲလားဒါကိုသိတဲ့သူကမပါဘူးလားသိရသည်ကိုဖြစ်ပြီးရင်မပြတ်ဘူးလားကြည့်အဲ့ဒီလိုစုတိုင်းစုတိုင်းမှာသူ့ရင်နဲ့ခံနိုင်လားမခံနိုင်တာကလည်းပဲဝေဒနာမပေါ်ဘူးလားအဲ့ဒီဝေဒနာနောက်မှာဝေဒနာကလည်းဖြစ်ပြီးရင်ဖြစ်ဖြစ်ပြီးရင်ပြတ်တာကြီးပဲနော်ကြည့်မတင်တဲ့ဒေါသကမလာဘူးလားအဲ့ဒီဒေါသလေးကလည်းဖြစ်ပြီးရင်ကြီးတယ်လားပြတ်သွားတာလားဘယ်လိုဆိုရင်ပေါ်တဲ့တရားတွေမှာအတန်လေးကစုရဲစုရဲအတန်လေးကရင်တရားကျန်တာတွေကတော့နန္တရားတွေဒီပဲအဲ့ဒီနန္တရားရုပ်တရားတွေဒီပဲပုဂ္ဂိုလ်တ attva မဟုတ်ခန္ဓာဒုက္ခသစ္စာလို့သစ္စာသိတဲ့ဉာဏ်လေးအပေါ်မှာဆက်ပြီးတော့အကဲခတ်လိုက်တော့ယုတ်ကြည့်တော့လဲပြက်သွားတာပဲဒီဘက်ကနန္တရားနန္တရားနန္တရားအသာတို့နဲ့သံဃာကြည့်တော့လဲပဲပြက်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 နေပါသည်ဒါမြင့်ယုတ်တည်လဲပဲဖြစ်တာပြက်တာကလွဲလို့ဘာကိစ္စရှိနန္တရားတွေကြည့်ကြတော့လဲဖြစ်တာပြက်တာကလွဲလို့ဘာကိစ္စရှိသမီးယုတ်ကြည့်တော့လေသုခိတ္တကဖြစ်ပြဲ။နံကြည့်တော့လေသုခိတ္တကဖြစ်ပြဲ။အဲ့လိုဖြစ်တာပြက်တာဒီပင်ယုတ်တဲ့ကိစ္စနံရဲ့ကိစ္စလို့ဟောကိစ္စကိုအပြည့်ပြည့်နေတဲ့လက်စပ်ပြနေတာကိုမြင်သွားပြီဆိုရင်ဉာဏ်မပါပါဘူးလား။သမီးယုတ်ကိစ္စကိုသိမသွားဘူးလား။နံကိစ္စကိုသိမသွားဘူးလား။ယုတ်ကိစ္စကလည်းကံလာဖြစ်ပြဲလား။နံကိစ္စကလည်းသမီးအဲ့ဒီဖြစ်ပြဲဒီယုတ်ကိစ္စနံကိစ္စလို့သိတာကကိစ္စနဲ့ဉာဏ်နဲ့ပေါ့ကိစ္စနဲ့ဉာဏ်ကလုံးနဲ့ခန္ဓာနဲ့ဉာဏ်လက်လိုက်တာရုတိမာလာသစ္စာဉာဏ်ကိုပေါ်မလာဘူးလားကိစ္စဉာဏ်ကိုပေါ်မလာဘူးလားကျလို့ဆိုရင်ယုတ်တရားကလည်းပြည့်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 နေတယ်ဟောနန္ဒရားလေးတွေကလည်းပြည့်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 နေတယ်ခန္ဓာမှာပြည့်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 နေတာကိုမြင်လိုက်တဲ့အတွက်ကြောင့်မလို့ကဲအပြည့်တည်းရဲ့အဆုံးမှာဟောဒီဉာဏ်အဖြစ်မျက်မှောက်ပြုတဲ့အတိလေးကကိန့်သွားတဲ့အတွက်ဘယ်ကိလေသာလာသေးတော့ကိလေသာမလာရင်ဘယ်သစ္စာပယ်လိုက်တော့သမုဒိယသစ္စာပင်နိုင်လာသည်ဘာဝင်သွားလို့သစ္စာဉာဏ်လေးပေါ်တော့ကလည်းကိလေသာပေးတယ်သစ္စာဉာဏ်ပေါ်တော့ကိလေသာတွေကိုတကယ်လည်းပယ်လိုက်တာအဲ့ဒီပယ်လိုက်တဲ့အတွက်ကြောင့်မလို့ဒီဉာဏ်ကသမုဒိယကိုပယ်ဆိုင်တဲ့ဘောမရှိဘူးလားဟောပေါ်လာတဲ့ဉာဏ်ကခန္ဓာရဲ့အကြောင်းကိုသိမသွားဘူးလားယုတ်ခန္ဓာပါသစ္စာဖြစ်ပြီးတည်းလားပြက်တာလားဖြစ်တာပြက်တာလည်းပါသစ္စာကဲဉာဏ်လေးနဲ့ပေါင်းလိုက်တော့သစ္စာဉာဏ်ကိလေသာမသိပါဘူးလားကဲယုတ်တရားကြည့်တော့လေဖြစ်ပြက်ကလွဲလို့ဗာမြန်တွေ့ရသေးတော့နန္တရားလေးပေါ်လာပြန်ပြီကြည့်လိုက်ပြန်တဲ့ဒေါသလေးပေါ်တော့လေဖြစ်ပြက်မှန်ရဲ့လားအမခန္ဓာဘူးလို့ဝေဒနာလေးလက်ပြန်တော့လေဝေဒနာလေးကလည်းဖြစ်ပြီးပြက်တမိခန္ဓာခန္ဓာတွေဒီဘဲခန္ဓာပဲပေါ်ပေါ်သူ့သဘောသူ့သဘာဝကဘာပဲရှိတမိယုတ်တရားလေယုတ်လို့လို့တာဖြစ်ပြက်ပဲနော်ထောက်ပြန်လိုက်ပြည့်စည်လိုက်ပဲဝေဒနာလည်းဝေဒနာလို့လုပ်ပါတယ်ခံစားလိုက်ပြည့်စည်လိုက်ပဲဒါကြောင့်မလို့ခန္ဓာတည်းရဲ့သဘောကိုသိချာတိတိကျကျဉာဏ်လေးနဲ့ထိုးသွင်းပြီးတော့သဘောပေါက်အောင်ကြည့်လိုက်တော့ဟောယုတ်ကလည်းပဲသူ့လို့သူ့လို့တာကသူ့ကိစ္စပြီးဖြစ်ဖြစ်ပါလား
ဝိညာဉ်ကလည်းဝိညာဉ်လို့ရတယ်ကလည်းသူ့ပစ္စည်းကလည်းဖြစ်ပြပါလားစိတ်ကလည်းသူ့လိုသူ့လိုနေပင်နဲ့ဖြစ်ပြကိစ္စလည်းရှိပါလားဆိုတော့ယုတ်တရားရဲ့ကိစ္စနန္တရားရဲ့ကိစ္စသူ့လိုရဲ့ကိစ္စလေးကိုရှင်းရှင်းလင်းလင်းမြင်မသွားဘူးလားဟောဒုက္ခသစ္စာဆိုတဲ့ဖြစ်ပြသည်ဘု து ကိစ္စခန္ဓာရဲ့ကိစ္စအပြန်လည်းဘလို့ပဲမိမိတို့သမီးသဘောပေါက်နေရမယ်ရုပ်နာရဲ့ကိစ္စသည်ဘာသဘောရှိဖြစ်ပြဖြစ်ပြကဘာသစ္စာဒုက္ခသစ္စာကြီးဟူသောဖြစ်ပြသည်ဘု து ကိစ္စရုပ်နာရဲ့ကိစ္စခန္ဓာရဲ့ကိစ္စသိတာကဉာဏ်ကိစ္စနဲ့ဉာဏ်နဲ့ပေါင်းသိလေတာလားသိလားမနာရဲ့လို့သမုဒယသစ္စာပယ်သွားပြီအဲ့ဒီပယ်လိုက်တဲ့အတွက်ကြောင့်မလို့ကိုယ့်ရဲ့သံတမှာဉာဏ်လေးကိန်းသွားတော့မေတ္တာသစ္စာကနေရာယူသွားတဲ့အတွက်သံတရာမှာกว่าတဲ့ဒုက္ခသိမှုသိကြနေပြီအဲ့ဒီဒုက္ခသိသွားရင်ဘုရားသစ္စာမျက်မှောက်ပြုတာပြုမလားအဲ့ဒီလိုနဲ့စူးစမ်းပြီးရှုလိုက်တာခန္ဓာထဲမှာပြနေတဲ့ကြုံတရားကလည်းတစ်ပြက်တည်းပြနေသည်နံတရားကလည်းတစ်ပြက်တည်းပြနေသည်ဟောဖြစ်နေဖြစ်နေတာလေးကိုကောင်းစွာမြင်နေတဲ့ဉာဏ်ကဟောအရှိနေအတိရှိနေသည်ဖြစ်ပြနေမယ်ဖြစ်ပြနေမယ်ကောင်းစွာကြိုက်နေတဲ့အတွက်ကြောင့်မလို့ဒုစီမာနာသည်ဘုရားဓမ္မမှာခန္ဓာဉာဏ်လက်ပြီးတော့တတိယရဲ့သတိမြာမျက်နာတွေပဲပေါ်ပေါ်စူရာစဲတာတိတ်တာမောင်းတာတွေပဲပေါ်ပေါ်ရုပ်နာအပေါ်မှာအတိမှန်လေးလိုက်ပြီးတော့မှဖြစ်ပြက်ကိုကောင်းစွာဉာဏ်ရောက်တဲ့အတိအကျိန်းတော့ဒေါသသိမသိသောကပြိတိဝါတွေကလာသေးလားသိညစ်စိတ်ပြက်စိတ်ဆိုးတဲ့ຢာတွေကပေါ်သေးလားသိကျင်တဲ့စိတ်ကပေါ်သေးလားအဲရှိနေသေးဒီကိန်းနေပြီနော်အဲ့လိုနဲ့ရှိရင်ရှိရင်ကနေဟောဖြစ်ပြက်လဲစုံသွားရောအတိဉာဏ်ကသမုဒိယသစ္စာကိုပယ်တတ်ပြီးတော့မြင်သိမြင်တတ်တဲ့နိရောဓသစ္စာကိုမျက်မှောက်လဲပြုလိုက်တော့သောတာပန်ဖြစ်သွားပါလေပါတိတော်အမြဲရုသီမာနာသောတာပန်တည်သွားတဲ့အတွက်ကြောင့်မလို့သူဒီသိခြင်းစိတ်ကြီးပောက်ခဲ့တာကပထမတော့ကခန္ဓာမှာဉာဏ်မရောက်လို့ပါအခုခန္ဓာဉာဏ်ရောက်သွားတဲ့အတွက်ကြောင့်မလို့ကိလေသာအလိုဆိုးတွေကိုနှင်ထုတ်လိုက်တဲ့အတွက်ဘဝသံတရာထဲမှာအယုတ်ကလွတ်မသွားဘူးလားအပေတကားကဖိတ်မသွားဘူးလားပထမမြင်တာကိုမကန်ခြင်းတော့ကလည်းဒေါသနဲ့အပင်ငရဲသွားရတော့မှာစူရာခဲတာကိုမကန်ခြင်းတော့ကလည်းဒေါသနဲ့ပင်ငရဲသွားရတော့မှာအယုတ်ချင်းမှာနဲ့မြင့်မြုပ်ရမယ့်ဘဝကိုဘုရားရှင်ကိုရမြတ်ကြီးကယ်တင်လိုက်တဲ့အတွက်ကြောင့်မလို့မြင်မြောက်တုန်းကတော့ခန္ဓာပေါ်မှာအမှန်မမြင်သေးတဲ့အတွက်ကြောင့်မလို့အပေကိုမျက်ကောင်းထုတ်ခဲ့ပင်နဲ့အခုကြည့်စမ်းအပေတကားပြီအပေကိုလော့အောင်ကယ်လိုက်နေတာဒီဘယ်ပေါ်ဉာဏ်ရောက်သွားလို့ခန္ဓာထဲမှာရှိတဲ့တရားတွေကိုဉာဏ်သင်အပြင်ပြောတော့ကတော့အများကြီးပေါ့နော်အခုတော့ဉာဏ်သင်သုံးမျိုးနဲ့ပြောလိုက်တော့ဩခန္ဓာအကြောင်းကိုသိလိုက်တော့ခန္ဓာရဲ့သဘောဖြစ်နေပြည့်နေတဲ့သဘောတရားနှိမ့်စက်တဲ့သဘောတရားတွေဒီဒုက္ခသစ္စာမနာဆိုတော့သစ္စာသိတဲ့ဉာဏ်လေးသတ်မရဘူးလားဘေကန္နာကြီးကြီးတို့ရဲ့သဘောတဘာဝကိစ္စကြီးကြီးပြောပါတယ်ဗာနဲ့ပါအဖြစ်တာနဲ့ဖြစ်တာအဲ့ဒီဖြစ်တာနဲ့ဖြစ်တာဒီယုတ်ကလည်းသူ့လို့သူ့လို့ပြီးတော့ပြနေတာဝိရဏကလည်းဝိရဏလို့လို့ပြီးတော့ပြနေတာပညာကလည်းပညာလို့လို့ပြီးတော့ပြနေတာစိတ်ကလည်းစိတ်လို့လို့ပြီးပြနေတာဘယ်အလုပ်ချင်းမတူပင်နဲ့ဟောဖြစ်တာဖြစ်တာကတော့မတူဘူးလားဒါမြင့်ယုတ်နံဒီဘာကိစ္စရှိအဲ့ဒါလေးကိုပြင်ပြင်တော့ဟောသူ့ရဲ့ကိစ္စကိုအမှန်တိုင်းမသိသွားဘူးလားသမီးဒုတိယသစ်င့်တက်လိုက်ပြီးကိစ္စဉဏ်ပေါ်သွားပြီမှန်ရဲ့လားကဲဒီကနေသိုးစားလိုက်တော့ဖြစ်ပြအဆုံးကိုမြင်သွားတဲ့အတွက်ကြောင့်မလို့မိမိရဲ့သင်္တန်မှာကတ္တဉဏ်ဆိုတော့နိဗ္ဗာန်ကိုမျက်မှောက်ပြုတဲ့အသိမရသွားဘူးလားဒါကခန္ဓာထဲမှာသစ္စာဉဏ်ကိစ္စဉဏ်ကတ္တဉဏ်နဲ့မြင်သွားတာတဏှိတက်ပြီးပြောမယ်ဆိုရင်အဲ့ဒီယုံဉာဏ်ဓမ္မတွေအပေါ်မှာဖြစ်တာပြက်တာကိုမြင်တော့ဟုတ်တိုင်းမှန်စွာမသိသွားဘူးလားဒါမြင့်ဟုတ်တိုင်းမှန်စွာသိတာကိုယထာဘူရဉာဏ်လို့ကမဟုတ်ဘူးလားဟုတ်တိုင်းမှန်စွာသိတာဗာဉာဏ်အဲမိမိရဲ့သင်္တန်မှာငိုတုံးကတော့ဟေ့ဒီပေါ်မှာအာယုံပြုတ်ပြီးတော့ငါသူရနေခြင်းဆိုပြီးတော့ရုစီမာလာတန်ဃာတဲ့မငါခဲ့ဘူးလားတတိသမီးသနီးမယားကလည်းပဲတန်ဃာတဲ့မငါခဲ့ဘူးလားအခုတော့ကြည်စမ်းပါအောင်ငါပါလားမပါတဲ့အစီယုံဏ်ပေါ်မှာအမှန်တည်းလေးကိန်းပြီးတော့မှသူ့သဘောအမှန်လေးကဖြစ်လိုက်ဖြစ်လိုက်ကိုမြင်နေတွေ့ကြောင့်မလို့ဟုတ်တိုင်းမှန်စွာသိတဲ့ဉာဏ်လေးစမရသွားဘူးလားဘုရားရှင်ကတတိသမီးရုစီမာလာသင်ရဲ့သန္တန်သင်ခန္ဓာရဲ့ဉာဏ်ဆက်တဲ့ဆက်မှာယုံဏ်ပဲရှိတယ်အဲ့ဒီယုံဏ်တွေဖြစ်ပြီးပြည့်နေတဲ့ဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာခန္ဓာကိုယ်ကြီးကိုဖြစ်ပေါ်လုပ်ပေးတာကသမုဒယသစ္စာဒါတွေကိုညှိတဲ့ပုဒ်တွေကမေတ္တာသစ္စာတင်လို့ခန္ဓာမှာဉာဏ်ဆိုင်အဲ့ဒါသူနိရောဓသစ္စာမျက်မှောက်ပြုလိုက်မယ်လို့ဘုရားရှင်ကသစ္စာလေးပါဟောပြလိုက်တဲ့အချိန်အခုယထာဘူရညာဟုတ်တိုင်းမှန်စွာခန္ဓာအကြောင်းကိုသိသွားတဲ့အတွက်ဖြစ်ပျက်ကိုမြင်မသွားဘူးလားဘယ်နေရာကြည့်လိုက်ကြည့်လိုက်ရုပ်တရားကလည်းတစ်ပြက်တည်းပြက်နံတရားကလည်းတစ်ပြက်တည်းပြက်ဆိုတော့ခန္ဓာထဲမှာပြက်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 နေတာကြီးပဲမြင်လာတဲ့အခါကျမှဒါတွေကိုမြင်ပါများရင်မုန်းမလာဘူးလားဒုတိယသစ်င့်တက်လိုက်မယ်နိဗ္ဗိန္ဒဉာဏ်ပညာတို့ဖြစ်ပျက်ကုန်မြင်တာကယထာဘူရဉာဏ်
အဲ့ဒါလေးဒီကုန်မြင်မှများတဲ့အတွက်ကြောင့်မလို့မုံလာတာကနိဗ္ဗိဒဉာဏ်ညီငွေလာတယ်မုံလာတယ်အဲ့ဒီကတသင့်တက်လိုက်လို့ဖြစ်ပြအမြင်ဆုံးသွားရင်မဲ့ဉာဏ်ဘယ်နှဉာဏ်တော့ဉာဏ်စင်းနေဆိုရင်တော့အများကြီးပေါ့နော်အခုကြည်တဲ့သစ္စာဉာဏ်ကိစ္စဉာဏ်ကရဉာဏ်နဲ့ဟောတော့လေပဲသုံးဉာဏ်အခုတခါယထာဘူဒဉာဏ်နိဗ္ဗိဒဉာဏ်မဲ့ဉာဏ်သုံးဉာဏ်နဲ့ဟောတော့တော့မလွတ်ဘူးလားနိဗ္ဗာန်ကိုမရနိုင်ဘူးလားဘယ်သေးညံရောက်မှာအရှင်ဘုရားတဲ့တပည့်တော်အဲ့လိုမျိုးတေချောင်းပြန်မို့သွားရင်လည်းဘုရားနဲ့တွေ့ပါတယ်ဘုရားမရနဲ့တွေ့ပြီးတော့မှဒီအတီလေးရတဲ့အတွက်ကြောင့်မလို့တပည့်တော်အခုနတ်ဗိမာန်နေနဲ့တကယ်ကိုဘုန်းတော်အာနုဘောကြည့်ပြီးလာဆန်ရတာပါဘုရားတဲ့ပြောရမှာဆက်တယ်ဆိုတာကကျွန်ဘဝမှာအဲ့လိုအညုတိထားပြီးတော့မှတေချောင်းပြန်မို့လာရင်ကနေပြီးတော့ဟောအသိတွေ့တဲ့တရားလေးမတွေ့သွားဘူးလားကျိုးစားမယ်ဆိုရင်အပိတိုင်မလွတ်ဘူးလားလွတ်မလားအပယ်သံတရားကတော့လွတ်သွားပြီနော်ဒီကျကျိုးစားမယ်ဆိုရင်တော့ဘဝတခန္ဓာလေးနဲ့ကိုယ်ကသတ်မသိမ့်တော့ဘင်းနဲ့ဘဝသန္တရာချီးကျင်းပါတယ်ဆိုရင်တော့သောတာပန်နဲ့ဆက်ပြီးသူ့နေမှာပေါ့အခုတခါကျိုးစားပြီးတော့မြန်ဒီသန္တရာကလွတ်အောင်ကျိုးစားမယ်ဆိုရင်ခန္ဓာမှာဉာဏ်ဆိုင်မယ်ဆိုရင်ဟောဖြစ်ဖြစ်ဒီပြန်မြင်မယ်ဖြစ်ဖြစ်ဒီပြန်မုံမယ်ဖြစ်ဖြစ်ဒီပြန်သုံးမယ်ဒါဒီကိုယ်သာလေးကြိမ်လေးကသုံးမယ်ဆိုရင်မလွတ်ဘူးလားလွတ်မလားဘယ်သေးညာရောက်အောင်ကြည့်ရမှာကမြင်ဉာဏ်သုံးဉာဏ်နဲ့နိဗ္ဗာန်ရတယ်ပေါ့သစ္စာဉာဏ်ကိစ္စဉာဏ်ကရဉာဏ်နဲ့လည်းနိဗ္ဗာန်ရအာရိခန္ဓာကိုယ်ထဲမှာအရှိကိုရှင်းနိုင်ပြီလေယထာဘူရဉာဏ်ဒါတွေကိုမြင်မှများလို့မုန်းသွားတယ်ကဲအဲ့ဒါတွေကိုအမြင်ဆုံးအောင်ကြည့်လိုက်နိုင်လေဒါဆိုရင်ကောမရဘူးလားကဲသူ့ရဲ့တကယ်ပြန်ကြည့်လိုက်တော့သိချောင်းပြန်ဖို့ထွက်လာရင်ကနေပြီးဖယားနဲ့တွေ့လို့ပေါ့နော်အခုလည်းမိမိတို့စိတ်စင်ရတဲ့စိတ်သောကဖြစ်တဲ့စိတ်မချမ်းသာဘူးဆိုရင်လည်းကိုယ့်ကိုယ်ကိုသိကျင်နေတော့မလုပ်ကြနဲ့တော့အဲ့ဒါသိရင်ဘာပေါ်တာလဲမိတော့အရှုခံပေါ်တာသိကျင်တဲ့စိတ်ကလည်းဘာပေါ်တာစိတ်မချမ်းသာတာလည်းဝမ်းနေတာလည်းကိုယ့်ရင်ထဲမကောင်းတာလည်းဟောကိုယ့်စိတ်ထဲကိုကိုယ်ကပြန်ပြီးကြည့်လိုက်တဲ့အခါမှာဒေါမနတ္တတွေဖြစ်ရင်လည်းပဲအရှုခံလေးကဖြစ်ပြီးရင်မြင်လိုက်ရင်ပါညာရမယ်ယထာဘုရဉဏ်။အောက်ဖြစ်ဖြစ်ကဒုက္ခသစ္စာလို့သိလိုက်ရင်သစ္စာဉာဏ်မရနိုင်ဘူးလား။အဲ့လိုဆိုရင်ဘယ်တရားပဲပေါ်ပေါ်ခန္ဓာထဲမှာဉာဏ်လိုက်တဲ့အခါမှာကောင်းတာပေါ်လေဖြစ်ဖြစ်မကောင်းတာပေါ်လေချမ်းသာတာပေါ်လေကျဆင်းရတာပေါ်လေအာတပြည့်တည်းပြနေတာကိုမြင်လိုက်တဲ့အခါကျတော့ဘယ်အပြည့်ပဲပြညာခန္ဓာမှာပြနေတဲ့အပြည့်တွေကိုမြင်မှများတော့မကြည့်ကျင်တော့အောင်မုန်းလာရင်သစ်င့်တက်လာပြီးဘာဉဏ်တမ်းမြင်ဒီခန္ဓာထဲမှာသူ့ရဲ့ကိစ္စတွေဖြစ်တာဖြစ်တာပဲရှိတယ်လို့ဒီလိုသိလိုက်ရင်လည်းကိစ္စဉဏ်ကမရဘူးလားမုန်းဉဏ်တော့မဝင်ဘူးလားကိစ္စဉဏ်ဆိုတာကပြည့်နေတဲ့ခန္ဓာရဲ့သဘောအဲ့အပြည့်ကိုမြင်မှများလို့မုန်းနေတာကနိဗ္ဗာန်ဉဏ်ကိစ္စကိုသိတဲ့ဉဏ်ကကိစ္စဉဏ်ဒီလိုကြိုးစားရမယ်ဆိုရင်အပြက်တည်းရဲ့အဆုံးကိုတနည်းမျက်မှောက်ပြဘူးလားပြုရင်ကရဉဏ်လည်းပဲဆိုင်မှာပဲမဉဏ်လည်းပဲပေါ်မှာပဲအဲ့လိုပေါ်ပြီဆိုရင်ကိလေသာတွေကိုပယ်တတ်တော့သမုဒိယသစ္စာသိရကြသည်ကိုယ်တန်တမှာတခြားလားဉဏ်ကိန်းသွားတော့ကအဲ့ဒီဉဏ်ကဘယ်ပေါ်မှာရောက်သွားလို့ခန္ဓာပေါ်မှာဒါမြင်ခန္ဓာကအချင်းချင်းတော့ဗာနဲ့ပါအမေရုသိမာလာဒီလိုလေးမြင်သွားတဲ့အတွက်ကြောင့်မလို့အပေတကားကမဖိတ်ဘူးလားမဖိတ်ပါဘူး။လက်ပြည်တဏ္ဍာလောကမှာလည်းကောင်းစွာမဆံရဘူးလား။ကဲအဲ့ဒီကြောင့်လေးပြန်ပြီးတော့သူပြောရတဲ့အပြောလေးကလည်းတကယ်ဆက်စရာမကောင်းဘူးလား။တကယ်ကိုလိုလိုလတ်လတ်နဲ့တရားကိုသွားအားထုတ်ခြင်းလို့ရောက်လာတာလား။သိချောင်းပြန်ရင်လည်းရောက်လာတာလား။အခုတရားစကားကိုဝင်လာတာလည်းပဲမိမိတို့သရတရားထက်တန်စွာနဲ့အားကောင်းစွာနဲ့လာရောက်ပြီးတော့ကြိုးစားတာလား။ဓမ္မမို့ရင်လည်းပဲစိတ်စင်းရဲသောတာတွေဖြစ်စီးပြီးတော့မခံနိုင်လို့ပြေးလာတာလား။ဘာကြောင့်ပါလဲ။သန္တရာကလွတ်ခြင်းလို့ခန္ဓာမှာညာဆိုင်တဲ့အသိဉာဏ်လေးကိုကောင်းစွာကိုင်ခြင်းလို့လာရတဲ့သရောတင်ညာဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာထဲမှာညာရအောင်ကြည့်လိုက်သမ်းပါ။ကြည့်လိုက်ရင်ဘာနဲ့ဘာတွေ့ရမလဲ။အဲ့ဒီယုံနံစီပင်တပွဲပွဲတည်းနဲ့ဖြစ်ပြီးရင်ဒါကြောင့်ဘာသစ္စာ။ကဲဒါလေးကိုသိတဲ့ဉာဏ်လေးနဲ့ပေါင်းလိုက်တော့ခန္ဓာမှာရှိတာကငါးကောင်းသူကောင်းလားယုံနဲ့နန္ဒာ။ဒီအမှန်ကိုအမှန်တိုင်းအရှိကိုရှိတိုင်းကြည့်လိုက်တော့ဒီသဘောတရားလေးတွေကဖြစ်ပြီးပြည့်နေဘူးလားအဲ့ဒါကိုတစ်မျိုးပြောလိုက်ပါဘာညာယထာဘုဒ္ဓညာဘာညာလေအဲ့လိုနဲ့အမြင်များလာတဲ့ဘယ်ခန္ဓာကြည့်ကြည့်ပြည့်နေတဲ့သဘောသားလေးခန္ဓာရဲ့ကိစ္စပါလားလို့ဒီလိုသဘောပေါက်သွားရင်ဘာညာအဲ့ဒီအ
အပြစ်တွေကိုပြန်မြင်လာပြီဆိုရင်ကြည့်ကျင်သေးလားမကြည့်ကျင်လို့ခန္ဓာရဲ့အပြစ်တွေကိုမြင်လာလို့ယွန်းလာမုန်းလာပြီဆိုရင်ဘာညာပေါ်မယ်ကဲဒီကနေပြီးတော့နောက်မဆုံးနဲ့စက်ကြိုးစားရင်ဖြစ်ပြက်ဆုံးကိုမမြင်ဘူးလားမြင်ပါလားအဲ့ဒါကိုကရဏ္ဍစိုက်တယ်လဲခေါ်တယ်မညာပေါ်တယ်လဲခေါ်တယ်ဆိုတော့ကိုယ့်ရဲ့စန္ဒာမှာဘုရားဟောကြတဲ့တရားခန္ဓာညာရောက်ရင်လွတ်လန်းကျွလန်းဟာမြတ်တဲ့မြတ်တဲ့စီကတစ်ဆင့်နိဗ္ဗာန်ကိုရောက်နိုင်ပါလားလို့ဘုရားရှင်ကိုရမကြီးခေါ်တဲ့တရားကိုခန္ဓာမှာညံလိုက်မယ်ဆိုရင်မြေသူမဆိုးသောကတော့မငြိမ်ဘူးလားသိပါပါဘုရားသိရင်စိတ်တွေကမပြောင်းနိုင်ဘူးလားသိပါပါဘုရားအေးကိုယ့်ကိုကဲကြပါလို့တိုက်တွန်းရင်မယ်အချိန်ရှိသွားတဲ့အတွက်တရားပွဲကိုဆုံးသတ်ပါမယ်ဗောရိယပင်သယောရူဒနောပုံညမင်္ဂလံပုံညပါကံသုတ်လပန္တုပမောဒန္တုသရေဝကာနာမြင်မြတ်သာကြီးပါရမီကျူးကံတို့သည်ဣဒံပုံညမင်္ဂလံဘုရားဝါကြာတရားသေသနာမြတ်ဟောဝါကိုနာဂမတပြန်ဟောကြား၍ပေါများခြင်းတံပမံကျိုးကိုအာရုယသည်ဘုသူဘုံညမင်္ဂလာသည်ဗောရိယသစ္စာလေးခန္ဓာစဉ်ကိုပြည့်စုံသူတို့ဘုရင်သာဗောရိညာ၏တစ္ဆယောဥပနိတယာမိယ၏မုတ်ချရကြောင်းကောင်းမြတ်သောထောက်ပံ့သည်ဟောတူစင်စစ်မသွေဖြစ်ပါစေတည်းဣဒံဘုံညဘာကင်သာဘုရားဝါကြားတရားဉာဏ်မြဟောဝါကိုနာဂမတပြန်ဟောကြား၍ပေါများခြင်းတံပမံကျိုးကိုအာရုယသည်ဘုသူဘုံညမင်္ဂလာကိုဘာသာနှင့်သာရကုန်၏သာဒီဝကကဗ္ဗမန္တိသမယဝိနည်းမသောတရတ္တမသမယတို့သည်သုလပန်တို့ရှင်လန်းခြင်းမြေဝါကမုန်စီပုသက်ကတ္တပိတိမွေစိတ်မထုံလျက်အိဋ္ဌာယုံတွေ့ထုလို့မခြင်းတို့ကိုပဲနိုင်ကြပါသည်ကုန်တည်းသုလတ္တာကိုစီကိုစီလူကြီးလည်းအားလုံးပြည့်တော်မူ၍ပမောဒန်တို့ကိုစိတ်နှပြလူရေးစံနှင့်ပြေကားကျေမွန်ကြပါသည်တည်းဘာပမောဒန်တို့လူပြေမကနတ်ပြည်မှာဆက်သွယ်လျက်တဏ္ဍမြမစံတော်မူတဲ့တည်းကပါတော်တာတာဝလည်းလန်းတော့ပြင်လေဝမျက်ဝန်းတပဏောင်းစုကားကားပြုလျက်သာဓုတံအောင်နမိတ်ဖြင့်အောင်ဘိတ်သိသွန်နိုင်ကြပါစေကုန်တည်ပါဘုရားပြဿနာအားလုံးဒီနေ့ချိန်ကစပြီးတော့မိတို့ရဲ့သံတမသင်စားစီတဲ့လူ့နဲ့ဓမ္မတွေရဲ့ရှုခံခေါ်တိုင်းခေါ်တိုင်းကိုအသိဉာဏ်လေးဒီနေ့ကောင်းစွာလိုက်ပြီးတော့မှအရှိတရားတွေရဲ့ပြတဲ့အမှန်တွေကိုကောင်းစွာမြင်သိကြပြီးသင်ရတဲ့ဉာဏ်နဲ့ထိုက်တန်တဲ့နိဗ္ဗာန်ကိုကိုယ့်ရဲ့တိတ်တန်ပိုင်းခြားဆံမှာပဲပြင်းပြလွယ်ကူစွာမျက်မှောက်ပြုနိုင်ကြတဲ့ပြည့်စုံတော်ကောင်းကြီးဖြစ်ကြပါစေ။